ဒီကြွလာတဲ့လူကြီးတွေပါသူတို့ကကျွန်တော်တို့ဘိုးတော်မှာပေါ့ဟုတ်လား
အောင်သိသိတာကအရေးကြားပေါ်အရာပြုံကြည့်တော့မပေါ့လူကြီးတွေသိတယ်ဆိုတာအသေးနှလုံးမှာရပ်ပခုံးထအောင်သိနေတာဟာအဲ့ဒါကိုသွားပြီးအောင်သိကအဆုံးမပေးပြီးတော့ဒီဖလားကိုငွေနာပုတ်တယ်လို့ဒီဖလားကိုငွေနာပုတ်တယ်လို့ပြည့်ပဲရှင်းနာမှာပေါ့အဲ့ဒါကြောင့်ကျွန်တော်ပြောတာပါနောက်ပြီးတော့လည်းလိမ္မာသာမာရှိဘုရားလည်းအသက်50ရှိလို့မလိမ္မာဘာသာသတ်ပါမလိမ္မာတော့အဲ့ဒါလည်းပါတယ်ပေါ့ခင်ဗျာအဲ့ဒါကြောင့်လူကြီးတွေကိုပြောပြီးတော့ကျွန်တော်လူငယ်တွေကိုပြောရပါတယ်လူငယ်တွေကိုဘာကြောင့်ကျွန်တော်ပြောရလဲဆိုတော့ဖြစ်တာလည်းပါတယ်ယူရီလာလည်းပါတယ်နောက်တစ်ခုကကြောက်တာလည်းပါပါတယ်ဘာကြောင့်လဲလို့ဆိုတော့ကျွန်တော်တို့ကဘုရားရှိခိုးသွားပြီးတော့မာလကာသီးတစ်လုံးနဲ့ရေနှစ်ခွက်ချရပြီးတောင်းလိုက်တဲ့သူက200လောက်ရှိဘုရားတော်မှာအာနာဘူးကောင်းမှာအဘိနိယအဘိနိယဗမေယဗေယကျေးဇူးတော်ဆုံးဂုဏတော်အနန္တနဲ့ပြုစုတော်မူသောမြတ်စွာဘုရားဤကဲ့သို့မာလကာသီးတစ်လုံးနဲ့ရေနှစ်ခွက်ကိုပြရတဲ့အတွက်ကြောင့်အသက်ရှင်ခြင်းအသင်္လာခြင်းဉာဏ်ပညာချင်းဘုရားဝအာရဘောခြင်းနဲ့ပြုစုလို့ရှိပြီးအိမ်မှာလည်းဒီဗီဒီယိုဗီဒီယိုတွေအထက်ဆက်အောက်ဆက်ပြုစုပြီးတကားလားမပြီးသေးဘူးဟုတ်လားထက်လာဦးပါအဲ့ဒီမှာထိတ်ဆုံးကဘာပါလာလဲဆိုတော့အသက်ရှင်ခြင်းအသက်ရှင်ခြင်းထိတ်ဆုံးကပါကျွန်တော်တို့ကအသက်ရှင်ခြင်းဟမ်ခက်နေတာကအသက်ရှင်ခြင်းပဲလို့ခက်နေတဲ့ကိစ္စမအိုခြင်းတဲ့ကိစ္စအသက်ရှင်ခြင်းနဲ့မအိုခြင်းဘူးဘုရားလေလောကကြီးမှာတစ်ခုမပြင်းတစ်ခုမရတဲ့ဒီဘဝအပိုက်ကြီးကြီးပူရတယ်။ဘိုးကြီးအစောကြီးပြေဘူးအဲဆိုဖပ်နေသေးတယ်မအိုတော့အဲ့တော့တခုမပေးရင်တခုမရတဲ့လူဘဝကိုကြိုက်တာတခုကိုလိုချင်ကိုမကြိုက်တာတခုကိုတွဲပြီးလက်ခံဘာနဲ့ကတ်စုံနေဒီလဲပေါ့ဓမ္မဝါမနဲ့ခတ်တူဓမ္မဝါမလည်းဒီလိုပဲဟုတ်လားရှင်ဝါဆက်တာလို့ရှင်လို့ချင်းအချီအသွေးနှလုံးယူသွားအဲ့တော့ဓမ္မဝါမကိုဘယ်တော့မှသွားအပြစ်မတင်နဲ့ဘဝကိုတရားပြပြီးတော့တန်ဝင်ရအောင်လုပ်နေနေတယ အဲ့လိုဌာနကြီးရှင်နေကျွန်တော်ကတော့ကျေးဇူးတင်ရမယ်အဲ့ဒီတော့ဟာကျွန်တော်ပြန်ပြောချင်တာကအသက်ရှင်ခြင်းနဲ့မဟုတ်ခြင်းဘူးဟုတ်ကောမရဘူးအသက်ရှင်ခြင်းပိုရတယ်ပိုတော့ဘာဖြစ်လို့ဆိုဆရာကြီးသခင်ကိုယ်တော်မှပြောတဲ့စကားလေးသွားသတိရပိုမင်းမစွားဆိုတာဟုတ်တယ်ကွာပိုရင်မင်းမစွားတော့ဘူးအဲ့တော့ကျွန်တော်တို့ကလည်းဒီနေ့ပိုရမှာပိုတဲ့အခါကျကျွန်တော်တို့မသွမ်းတော့ဘူးကျွန်တော်တို့မသွမ်းတော့ဘူးသူသွမ်းလာမလားကောင်လေးတွေသွမ်းလာလိမ့်မယ်ကောင်မလေးတွေသွမ်းလာလိမ့်မယ်အဲ့တော့ဒီကောင်လေးတွေဒီကောင်မလေးတွေမတော်စားများမိုက်သွားလို့ရှင်ဖြင့်ငါဘဝနေဝင်ကြီးသည်သမူးရှုတော့ဝင်ရမှာပါလားကျွန်တော်ကြောက်တာဒါကြောင့်ကောင်လေးတွေကိုကျွန်တော်ဦးစားပေးပြောရတယ်ကောင်မလေးတွေကိုဦးစားပေးပြောရတယ်ကျွန်တော်ကကျွန်တော်လည်းပြန်ပြန်စဉ်းစားကြည့်တဲ့အခါကျတော့ကိုယ်ဘွားကိုပြန်ရမယ်ဒိဋ္ဌိကျွဲလိုက်တဲ့ခါကျသရိယာဟာဒီလိုပါလားဒါမဲ့သရိယာတော့ကျွန်တော်ဘွားကိုယ်ဟုတ်လားခင်ရခွေးရတယ်လို့လုံးပါပါတာဟုတ်လားအဲ့တော့ဘာဖြစ်လဲတော့ကိုယ်မသရိယာတော့ဥပုံသရိယာပေါ့ကိုယ်မသရိယာတာဟုတ်ဟုတ်လားကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်ဘွားကျွန်တော်ဟုတ်လားအောင်းသွင်းဘဝင်တစ်လုံးနဲ့နေတာတိုင်းပြည်လောကမှာဆိုဘာနာကြီးရဲ့ဘာညာနဲ့ကျွန်တော်ပြောခါပါတယ်ဟုတ်လားဟုတ်ပါတယ်ကျွန်တော်နည်းနည်းမာနာရှိကျွန်တော်ကတခါလေးကဘုရားအုပ်ကင်းကပညာတဲ့မာနာရှိကျွန်တော်တခါလေးကစိတ်ကြောတာလဲထောင်းနေဆိုတာဟဲ့ကဒီလက်တော့ဘယ်ခွေးသရောင်းလားမဝင်နိုင်တယ်ကွာအဲ့ဒီလက်ပတ်နိုင်ဘယ်ကောင်ဆိုပတ်နိုင်တယ်ကွာငါကြိုးစားရတဲ့ပညာလေးတော့ငါကအဲ့ဒါမာနာမကြည့်အောင်တော့မစ်ကြည့်အောင်ငါလာဝင်နေရမှာဟုတ်လားပညာရဆိုပညာရမာနာရှိရမှာပေါ့ကိုယ့်ပညာကိုတန်ဖိုးထားရမှာအဲ့လိုဆိုရင်တတ်ကိုမတတ်နိုင်ဘူးကျွန်တော်အဲ့ဒါပြောတာအဲ့တော့ထားပါတော့အဲ့ဒီလိုပြင်ရတဲ့မာနနဲ့တပွဲသားနေတဲ့အောင်သိ
မဟာဝိဇ္ဇာမှာဂုံတူးနဲ့အောင်းနဲ့အဆင့်ကြီးပြုတ်ခဲ့မှမြင်းညောင်းတော့မရှိအဲ့လိုမကြွားတော့ဘူးလားမောင်ရင်တို့ကြွားတယ်နော်အဲ့လိုနေခဲ့တဲ့ကောင်တော့အဲ့ဒီအိမ်မှာနေတဲ့ခါမှာအောင်းသိကြိုက်တဲ့ခြင်းကိုသူမေးမှဖြစ်ကြည့်အဲ့လိုတည်တည်နေတာဟောင်းတယ်ငါဝိဇ္ဇာကြည်ကြီးပဲအဲ့ဒီလိုနဲ့နေလိုက်တဲ့ဆိုခလေးကြီးကြိုက်ကြတဲ့ဟင်းလိုက်စားဒါပေါ့အောင်းတဲ့တော်စားဒီအဲ့လိုနေခဲ့တဲ့ဥစ္စာခလေးကြီးက9နှစ်6နှစ်ဘုန်းကြီးရှင်းနေရောက်လာတဲ့ခါကဒီမင်းကြီးကျွန်တော်မသားညောဥစ္စာအညာညင်းနေရောက်လာတော့ကြားတော့သူ့ကစိတ်ကညစ်နာကြီးလာတော့တိုင်းမှာကွာသူ့စိတ်ကညစ်ဖြစ်ပြတဲ့သူကလူကြီးတွေပဲစားလို့ရပါတယ်အမေကိုသားသမီးကိုအလိုလိုက်တယ်ပေါ့နောက်မှတဖြည်းဖြည်းကြီးလိုက်တဲ့ခါမှာဟာမိဖို့ကြောင့်အာနာသိမ့်မိဖို့ကြောင့်အာနာသိမ့်သွားပြီဘယ်သူသိမ့်သွားလို့ခလေးကြီးခရာနဲ့နေရောနေရောကျွန်တော်အိမ်ကဆက်ချင်းချင်းလေးပါတော်တော်လေးပြင်ပါကျွန်တော်ဒီရမိတ်ဆွေများတို့ရောက်ကူကြပါလေအခုမှကျွန်တော်အိမ်ပြင်ဆောက်ထားပါတော့အဲ့ဒီအိမ်ဆက်ချင်းချင်းလေးမှာအဲ့ကားလေးပဲရှိကျွန်တော်အဲ့ဒီပါမဲစာဖားဗာကြီးလေးအိုက်တယ်လဲကျွန်တော်ရေးရတယ်ဧည့်သည်လားဒီမှာပဲတွေ့ရတယ်အဲ့တော့ကျွန်တော်စာဖားနေဆိုလို့ရှိရင်ခလေးတွေငယ်ငယ်တုန်းကဆော့တယ်ကျွန်တော်မိမဆက်ငေါ့ပြတာဆက်ငေါ့လေးဆောင်းအပြင်ထွက်သွားတော့တကယ်တော့ကလေးတွေကတင်းတင်းပြင်းသွားကြတာမို့ဖေးစာဖားနေတဲ့ဆိုဖြောင်းမအောင်ဖားရအောင်အာမင်ကိုအောင်စင်မဝိဇ္ဇာလည်းစတင်နေပြီးပြီလားလာဘောကလာဘောကဟုတ်လားအဲ့လိုနေတာနေတော့နောက်ကြတော့ကျွန်တော်သမီးအကြီးဆုံးကတက်တူရောက်ပါရောက်လာတဲ့ခါကျသူ့ငွေချင်းတွေလာပြီပေါ့လာတဲ့ခါကျဟာနေညောဘာညာကခင်ဗျားတို့သိတဲ့တိုင်းမိန်းကလေးတွေဆိုတာလဲဝင်းလာလိုက်ရဲ့ဟုတ်လားသမီးနဲ့ဒီလိုလေးဟိုလိုလေးဘာတွေမှမလုပ်ရအိမ်ကြီးကလည်းဘာလို့လဲအိမ်ကြီးလုံးလို့ဘာလို့လိုအပ်ပါအဲ့ကြတဲ့မှာလက်ကဘယ်နေရာထွက်လာမှမသိဘူးအဲ့ဒါနဲ့ပြီးတော့ကျောက်ကလည်းဘာလို့ရမှာမသိဘူးဒီကနေစာဝေးကံပြီးကြည့်တယ်ဟဲ့အဲသူတို့ကလည်းပြားတို့ကလည်းဝါတို့ကလည်းဘာညာသွားခင်ဗျားတို့သိတဲ့တည်းကမိန်းကလေးတွေဆိုတာကိုကြီးတွေ့လိုက်လို့ရှင်ခင်ဗျားနားထောင်နေလို့မရှိအကုန်ပြောနေဟုတ်လား everybody talking nobody listening ဆိုတာသူတို့ပဲဟဲ့ဒီမှာဒါကြောင့်ကျွန်တော်ကျောက်မှာစာသင်နေဘာလို့လဲဆိုတော့ကောင်းလေးတွေစကားများရင်ကျွန်တော်ဟောက်ပြစ်တာမိန်းကလေးတွေစကားများလို့ရှင်ကျွန်တော်အသာခွင့်လွတ်တာဘာလို့လဲဆိုတော့သူကယောဂါဟုတ်လားမိန်းကလေးများမှာတော့မဆိုစကားများနေရမှာတစ်နေ့လုံးမှာတစ်လပဲစကားနေဘယ်လာလဲဆိုတော့ဖေဖော်ဝါရီလဘာကြောင့်လဲဆိုတော့လက်ဆက်ကြည့်ရတဲ့ကြည့်အဲ့ဒါတော့မှအမျိုးသမီးလူကြီးတရားလုံးကမကျေနပ်လို့ဆိုတော့လေးနှစ်ကြီးကြီးရဲ့တိုးပြီး29ရဲ့စကားများနေဟုတ်ကဲ့နော်အဲ့ဒီမှာကျွန်တော်သမီးရဲ့ငွေကြီးတွေပဲဝင်လာဟာသူတို့ဘာလဲပြားတို့ဘာလဲဝါတို့ဘာဘာညာဘာညာဆိုတော့ကျုပ်ကလည်းဘာလို့မှမသိကြည့်ဘူးအဲ့မှာမင်းကြီးတွေဆိုတာကျွတ်ကျွန်တော်မင်းပါဆွတ်လာကြလားဟဲ့သမီးတို့ဝင်လေတန်းတန်းလားဟဲ့ဒီမမော်ကြီးရင်းငွေကြီးလာတယ်ဟိလားကဲကိုအောင်တဲ့ဒီနေရာသွားစာဖတ်ဆောင်ပါလားဟာဟုတ်ပါစာဝိတ်ကံဒီကိုချောက်ကိုဆောင်နဲ့ဆွတ်တယ်ကြည့်လားဘယ်မလဲအဲ့ကအာနာသိသွားကြဟုတ်လားဟိုရင်တော့ဆိုလို့ရှိရင်ကျွန်တော်တခါလေးကခင်ဗျားတို့ကိုယ့်ဖာသာကိုပြန်တရိထားကြီးတော်တော်တရားကြောက်ကောင်းနေတော့ခက်တာလူကြီးတွေကတရားကိုမကြတယ်ဘူးခဲ့ဟုတ်လားဥပမာဆိုတော့ကျွန်တော်အိမ်လာတယ်အဲ့ဒဲလာတယ်ဆိုတော့ဖီဖီအဲ့ဒဲလာတယ်ဘောင်းတယ်မရှိဘူးလားအရှိပါလားခင်ဗျားခင်ဗျားဖီဖီအဲ့ဒဲလာအေးခင်ဗျားတို့ကြောက်ပြီးလာခဲ့မယ်ဟာဘောင်းတယ်မရှိဘူးလားဒါပေါ့ဘောင်းသိမယ်ပေါ့ဘောင်းတယ်မရှိဘူးလားဘောင်းတယ်မရှိဘူးလားဒီလိုလာတာပါပဲအခုတော့ကြတော့ဘယ်နဲ့ကျွန်တော်သမီးကြီးဆုံးကလည်းကြောက်ကြပါလားကျားတော်မဝတိကအင်းကြီးအကြီးလူလေးထိုင်နေသမီးလေးအဲ့ဒါလားဟာကျောကပေါ်ပေးနေဟလာကျွန်တော်ကဦးလေးကျွန်တော်ကောင်းနိုင်တဲ့နေ့ကြည့်လို့ဒီအောင်နေမိသားရဲ့မဲအဲ့ဒါလေးလူလေးထိုင်နေတဲ့လာနိုင်မယ်နော်ဟာကျောကကြီးပေါ်ပေးနေတယ်သမီးလေးနဲ့သူ့ကိုခေါ်တဲ့အဲ့ဒါများလာတယ်ဗျာနောက်ပိုင်းဆိုရင်ကျုပ်ခေါ်တဲ့အဲ့ဒါတော်လဲနေလာမှာမဟုတ်ဘူးနှစ်လသုံးလလောက်ရှိတော့မှလာလိမ့်မယ်ဟိုစက္ကန့်နဲ့နင်းတယ်ကြရကျုပ်ဟဲ့တယ်လာလိမ့်မယ်ဖေဖီအဲဦးအောင်သိမရှိဘူးလာပါဆိုလာလိမ့်မယ်ဟဲ့မောင်ဖေပြင်းဖေလည်းပဲဘီယာတော့ထောက်တော့ပြရပြီခင်ဗျာ
ကျွန်တော်ပြောနေတာကြိုက်ပြီးကြီးစေမကြိုက်ပြီးကြီးစေသူတို့လက်ထဲကျွန်တော်ရောက်လာမမာဒီရောကြိုက်ကြိုက်မကြိုက်ကြိုက်လူငယ်ရဲ့လက်ထဲကျွန်တော်ဘွားအားရတယ်အဲ့ဒီအချိန်ကမှလူငယ်တွေကအတော့မကြလို့ချင်းအောင်သိဘွားတွေသွားပြီဘောလို့ဟိုမင်းမဆန်ဟိုတော့မင်းမဆန်နိုင်ဘူးကွာဆိုတဲ့သဘောမျိုးမဆန်နိုင်လို့ကျွန်တော်သူကဆန်နေတယ်အဲ့တော့ဒီကလေးတွေမိုက်သွားမှာကျွန်တော်သိဆိုရင်ဒါကြောင့်သူ့
ဘိုးတော်ဗျာမေးတယ်လူမိုက်ဆိုကြောက်ရကောင်းတယ်ကြောက်ရကောင်းတယ်ပြောခဏခဏလူမိုက်ဆိုကြောက်ရကောင်းတယ်ကြောက်ဘိုးကပြောတယ်ဟဲ့ပါပေါ်ဘူးတယ်ဖေမင်းငါနဲ့လူမိုက်ဘာလို့ကြောက်ကျွန်တော်မျိုးလူမိုက်ကြောက်ဟဲ့မင်းကငါချက်ချင်းတတ်နိုင်ကိုတော်တတ်တာစဉ်းစားကြဘိုးကစဉ်းစားတာမဟုတ်ဘူးဆန်လို့အဲ့လိုပဲမိုက်လာပြီးဆိုတဲ့ခါကျတော့မဟုတ်တော့အဲ့တော့ကျွန်တော်ကလူငယ်တွေကိုဘာတွေပြောချင်လဲဆိုတော့ကျွန်တော်တို့အသုံးမချခဲ့တာကျွန်တော်အသုံးမချခဲ့တာကျွန်တော်ကုံပြောမယ်ဟုတ်လားကောင်းလေးကြီးကောင်းမလေးကြီးမှတ်ထားလူနေမှာတော့ညီဒီမှာသူတစ်ပါးရဲ့အမားကနေစင်ကန်းစာကိုကြည့်လူမိုက်တော့ညီဒီမှာကိုယ်တိုင်မှားမှစင်ကန်းစာရတယ်ပုံရိပ်မိုက်မဲတော့သူတို့ကကိုယ်တိုင်မှားမှပြင်းနေမယ်စင်ကန်းစာမျိုးလိုက်ကြကုန်မှတ်အဲ့တော့ငါတို့အမားတွေပြန်ပြောမှာအခုပြောတဲ့အချိန်မှာကျွန်တော်အဖေတော်ပါမပြီးတော့။အောက်တော့ကျွန်တော်ဖေကဒုမစီရောဟုတ်လား။ကျွန်တော်သူပြောတဲ့အချိန်သူ့ဘာမှမတတ်နိုင်ဘူး။ပြောရမှာ။အဖေကိုကျွန်တော်ချစ်တာပေါ့။ယူစီတော့ပေါ့။တမန်ကြီးညူတော့ပေါ့။ဒါမှသမိုင်းကြောင့်ပြောပြီးသူချက်ကြွားတော့။သမိုင်းကြောင့်ကိုပြောတဲ့အခါမှာဒဇုံပြောက်ကိုအာနာနေလို့ရှိရင်အနာဂတ်ကိုသစ္စာပေါက်လာရောက်မယ်။ကျွန်တော်လူငယ်တွေကိုတစ္ဆာမပေါက်ချင်လို့ဒီစကားတွေကိုပြောပါကောင်းပြီအဲ့တော့လူငယ်တွေကိုကျွန်တော်ဘယ်ဟာကြောက်ဒါတွေဖြတ်ပြောရလဲဆိုတာပြောအောင်ခုနဥစားပေးတာဘာကြောင့်လူငယ်တွေဥစားပေးတယ်ဆိုတာပြီးပြီနောက်တစ်ခုကကျွန်တော်မှသင်္ကန်းစာကြီးတော်တော်ကြီးကြီးပြေးလိုက်တယ်ဩဝါဒကြီးတစ်ခုကျွန်တော်ဟိုမှာအင်မတန်ကျွန်တော်ရင်ထဲကိုအင်ပက်လို့ပေါ့နှလုံးထဲကိုနင့်သွားစေတယ်ဩဝါဒကြီးတစ်ခုပြေးလိုက်အဲ့ဒါလူတွေဆိုကျွန်တော်တို့ရဲ့ဆရာဘာမောက်ခဥပ္ပေမောင်းတယ်ဥပ္ပေမောင်းတင်းကပင်စင်သွားပြီးလို့နှစ်ပေါင်းများစွာကြာပြီမြန်မာသာဌာနမှာဗမောက္ခဥဝင်ကဗမောက္ခလာဖြစ်တော့ဥဝင်နဲ့ဆရာတော်ကြီးကနေတော့ကျွန်တော်တပည့်ကောင်းလေးနှစ်ကောင်ရှိပါတယ်တက်တူမင်းမော်နဲ့ကျွန်တော်နှစ်ယောက်ကအော်နာကလပ်မှာနှစ်ယောက်ဖြစ်တဲ့အကြောင်းပြလို့မရအဲ့ဒီမှာဆရာကြီးခင်ဗျာကျွန်တော်ဒီကလေးတွေကိုနည်းနည်းဩဝါဒပေးသားမှာတော့လာပြီးတော့ပြီးတော့ဆရာကြီးဥပ္ပေမော်တယ်ကျွန်တော်ကနောက်ဆုံးပြီးဖြစ်တယ်ကျွန်တော်သင်လိုက်ခဲ့ရတယ်အဲ့ဒါနဲ့ပြီးတော့ကျွန်တော်သူပဲဆံပွဲအောင်ပြီးတာပါပဲဆက်ပါတော့သူပဲအောင်နေပါ냐ပေါ့ qualify ဖြစ်တယ်ပေါ့လားပေါ့ဗျာပြီးလိုက်ဒီနေ့ကျကျွန်တော်အင်အားလမ်းမှာလမ်းလျှောက်ခရီးဖွဲ့မော်တော်တို့ကိုချင်းလမ်းလျှောက်တာသူကအများကြီးသေးသေးချီခါပြီးနေတာကျွန်တော်တို့ကိုယ်ကိုယ်ငုံရဲမဟုတ်ဘူးအဲ့မှာလျှောက်တယ်ကျွန်တော်ကလည်းဂါရဝါပြည့်တယ်နော်ခရီးကလမ်းလျှောက်တာပြီးပြီဟုတ်တယ်ဘင်းဦးကိုရုံးတယ်မင်းဘင်းဦးကိုသလားတော့ကမင်းတို့အဲ့မင်းအောင်နေပါလိမ့်မလားဟာဟုတ်ပါတယ်ခင်ဗျအဲ့မင်းကိုပါလဲအဲ့မင်းအောင်နေတော့တယ်ဟုတ်ပါတယ်။သူကအောင်ပေးပြီသူမေး။တကယ်ပြောတာစိတ်အောင်ဆိုင်စိတ်လက်ချိဖို့ကောင်စိတ်လက်ချိဖို့ကောင်ဟဲ့အောင်နေတော့အောက်မှာတိုက်ခုခုမင်းဘာလုပ်နေလို့လဲ။ဟာခင်ကျွန်တော်ဟိုမြန်မာဘာသာနဲ့ကကြည့်ကြပါစေ။အေးလက်ကလောက်ရလဲဆိုကျွန်တော်ပြောပြတာပဲလက်ကဟိုလောင်းဝက်နဲ့ပါလဲဆိုကျွန်တော်သုံးဝက်လောက်ရတယ်ပေါ့။ဘာလောက်ရလဲ။ဒါတကယ်မေးတာ။သူမသိတော့ဖုန်းကြီးလို့ရှိပါလား။ဘာမှမဟုတ်မသိတော့။ကလောက်ပါတယ်ခင်။အေးကောက်ကောက်နေ။မင်းနာမည်ဘူးလဲ။ကျွန်တော်နာမည်အောင်သိမှခင်။အဲ့ဒါလည်းမေးတာအခါနဲ့ဆက်လို့ပြီဘယ်တော့မှလည်းမှတ်မိတာပဲတွေ့တိုင်းမေးတယ်ကွာမင်းနာမည်ကလူလဲဆိုတာတွေ့တိုင်းမေးတာအဲ့တော့ကောင်းလေးတွေမင်းတို့သိခံတကယ်အသိကြီးရဲ့ဆက်တယ်အဲ့ဒါချစ်တယ်မေးမှာပဲမေးသိရင်နာမည်ကလူမေးပြီးတော့ဘယ်တော့မှမှတ်မိတာပေါ့အဲ့တော့အေးအေးကောင်းတယ်ကောင်းတယ်လေလေကြီးကျွန်တော်ခွင့်ပြုပါပေါ့သူလမ်းကြောက်တာပြန်မဆိုလို့ပါအေးအေးတဲ့ဟေးဟေးလေလေမင်းဘယ်သူပါလာပြီးထပ်ပေးသေးတယ်ကျွန်တော်အောင်သိမှာအောင်သိလေပါသူဗမာစကားကတခုရှိတယ်ကွာတဆရတဲ့တပည့်ပါဖြစ်တယ်ကွာအဲ့ဒါရှိပါတယ်ကွာတကယ်မိတာသူသိတယ်စကားလုံးนี่မိချင်းဆရတဲ့တပည့်လက်ဆောင်ဖြတ်ပါချင်းအေးတော်တော်ကောင်းတဲ့စကားတော်တော်ကောင်းတဲ့စကားတပည့်ကဆရတဲ့လက်ဆောင်ဖြတ်ရတယ်ဘင်းဆရတဲ့တော်ဥစားတော့ဆရတဲ့တော်ဥစားရတယ်ကျန်ကျန်မမကျုပ်ဆယ်တဲ့ပြန်အောင်တော့သူမိမှာမဟုတ်ဘူးဟာဒါမှသူသိတယ်နာတာဆရတဲ့တော်ဥစားတပည့်ကဆရတဲ့တော်မယ်ဘုရားဆရာတဲ့တော်မယ်
Normal, tu share itu. Elu single single itu semua. Siapa proses selesai? Lu lokai ya, ni gama bawa. Jadi aja, normal aja, normal punya semua. Awak ni yang gama bawa. Ayo, mau di ni. Mereka siapa sih? Mereka awam yang tahu dia siapa sih? Kau tu mahu, kau dia tahu awam ni. Kau tu mereka, kau dia tahu tu apa? Eri siari, awam yang tahu dia siapa sih? Cepat, tujuan dia apa? Macam mana? Luar dia macam mana? Luar dia lu macam mana? Ekstrimu apa? Tujuh apa? Di luar tujuh ni jah. Nampak juga ini dia macam mana? Jauh ni dalam tujuh, jauh apa tujuh? Biar ni macam mana? Jual, betul betul dia so, betul betul dia luai jual je. Betul dia jual lagi dia luai ramah macam mana? Jual dia betul dia jual lagi tak? Kamu hello macam ni buat tiket. Kau ni di mana? Kau ni di pasar di mana? Kau mana ni? Negeri ujian lah, no? ดีกว่าอีกเยอะเลยไอ้กูเยอะโอเคอ่ะพ่อยี่เดียวยันเนี่ยเสียเลยกูเยอะไอ้ตัวเสียเนี่ยมีตาจีนฮะมาท่านไหนมาท่านไหนเนาะทำไมดีพ่อยี่มาตั้งมีเดียวสิตัวช่วยตัวฟ้าจีนมาเลยไอ้ลูกอ่ะบ้าป่ะเนี่ยมีเดียวทำไมช่วยชิดอะไรมาท่านไหนเนาะแล้วตัวเสียสักอ่ะมาท่านไหนเนาะมาท่านไหนเนาะไอ้ลูกอ่ะแล้วนานยุ่ยอุ่นยาไปดูชีเลยสิ จู่ๆเช่นนั้นลูกสาวเห็นซะมาท่านไหนลูกเช่นไอ้จู่ๆประมาณนั้นเนี่ยเลยสิประมาณนั้นบอกกาละแต่งจากประมาณนั้นเขาจะผ่านถ้าคนนี้ดีเลยยาตัวไหนเขาช่างชอบคนนี้เลยไปลูกยามามีก็มาเรียนเลยไม่เจนนะคนนี้ไม่เจนนะไอ้หนักชิดออกมาแล้วตัวที่คนนี้มาเจอก็มีเงี้ยคนนี้ดีเลยลูกไอ้ที่ลูกสวยเนี่ยคนนี้ต้องมีอยู่ในปีละมาไอ้ที่สวยดีสุดเลยยักษ์มาชิดอะไรก็ได้ ตามมาเรียนเลยดีคุยเบี้ยยูจิมเลยเพราะอาจจะเกิดมอไซค์ตัวอากูว่าใช้ยามในสักคนหนึ่งเลยเรื่องยูจิมเลยเพราะอะไรไอ้เราคุยกันสิหน้าบ้านไอ้เราไปก็มีเลยไอ้เราสวยเนี่ยขมิ้นดีลูกว่าไว้ว่าชีริงาเชลกรีบายสีปาละไอ้กรีบายกูต้องใช้ตัวเช่นอะไรเช่นมาเลยจะเจ้าเรื่องแค่อันนี้จะรู้ว่าชีริงาเชลขมิ้นดีลูกไม่ใช่ไอ้ไม่ใช่ขามาเลย แต่เกลือเอาผิวปลาอะไรสิที่อยู่ตัวไหนอันนี้ปลาอะไรสิเนาะจุดตัวไปไหนจริงน่ะล่ะส่วนไอ้เจ้าตัวยืนลงไม่ได้เพราะว่าฟิชชี่ฟิชชี่คนเราตัวงาเด็กตัวงาเด็กตัวตัวไปบุดเว้ยคุยนั่นน่ะที่เขาไก่ไอ้ลูกตัวนี้ชาบาร์เราก็มาเลยไปจ้างไหนเนาะไก่ที่มาไม่ไหนไอ้หน้าปุ๋ยยาเจ้าตัวนี้แกผิดลงเงินเดือนหัวไอ้แค่แค่ไม่สุดหรอกหันสามเดียวมาอันนั้นมันแค่อันนี้กินเดือนหัวใจนะปุ๋ยยาปุ๋ยยาลูกบัวมาเนาะ ดูเนี่ยเด็กที่ไหนปูนี่ไปบ้าเลยยี่อะไรไม่ช่วยหน่อยเนาะไอ้หรอได้ให้กูรอเข้ามาเลยเย็นชิ้นเลยฮะอันนี้จะรู้ที่รู้ที่อะไรมาทำคุณอันนี้กินจะรู้ที่อะไรแต่ทำไมเราอันนี้จะรู้ที่รู้ส่วนตรงงานเด็กตรงงานเด็กเอาคุณจะรออันนี้กินจะรู้ที่อะไรหรอกูบอกกับเดียร์เราตู้แบบบ้าบอลตู้มาบ้าเลยเข้ามาที่ตรงนั้นฉันไม่รู้ยุ่ง ตัวอยู่ตามมาสุนัขดิฮัลโหลสุนัขดิต้องรู้ไว้เชียวไม่ใช่ดิไม่ยากใช่ไหมมันให้เราเลยยิ้มอย่าพูดคือเท่าจักรตัวในนั้นอะไอ้เดี๋ยวมาเรียนดิที่ต้องรู้ไว้ถ้าเกิดในนั้นอะไอ้เนี่ยที่จะรู้แค่บาร์เรสโก้กูอยากฮ่าอันตรีบอกแค่เลยว่าตัวไม่ยากที่จะเชื่อบาร์เลยไอ้เราก็มาเนี่ยทุกสิ่งทุกอย่างแค่ไม่รู้จะดูที่จะพูดบาร์เลยก็มาที่บาร์เลย ทำไมจะมาไม่ได้ทำเลยฮ่าอะไรไอ้บ้าสุดยอดทำมาเลยไอ้เจ้าสิเกะอันนี้ตัวอันนี้แบบบ้ามาบ่ยูไลก์ยูไลก์ที่เราจะขายกูว่าจะเจ้าสิเกะโดเรียวยูไปทั้งหมดที่ใช่เฮ้ยเป็นอะไรเนาะเป็นอะไรเนาะมันตีมือเลยเจ้ามันจะใช้บาลาเราไม่ตีมือเจ้าหน้าอุจิบ้าบ่เจ้าหน้าอุจิบ้าบ่มาดูเนี่ยอันนี้บ่อันนี้ตัวบ้าบ้าเราสาดีจิ้วบ่ ไอ้เจ้ามาบ่าวจีนอันนี้เราทราบเลยเนี่ยว่าวาดันเนี่ยเจ้าหน้าบ่าวมาไอ้เจ้าจีนอันนี้นะจีนอันนี้ดูดีกันเลยเสียงอะไรข้ามาเล็กแค่ปลาละมาบ่าวจีนอันนี้ก็มาเลี้ยงอะไร
အဲ့ချင်းပြန်ရစ်ခဲ့တာကိုနှမ်းစလာတယ်အဲ့ဒီနေရာမှာကွာသွားတာအောင်မလားစဉ်းစားဖို့စဉ်းစားနေဘလို့ဖြစ်လဲဘလို့ပြင်ွေးလဲစဉ်းစားတာတကယ်ကိုယ်ရတာစမ်းရိုးတန်းကဟာလက်ထက်ပါလားလက်ပါလားမဟာဒီပါလားဓာတ်ကြီးစဉ်းစားနေ။ကောင်မလေးကဟိုဘက်ကလာနေအိတ်ထဲကျန်ခဲ့တာဘလတ်စီပါလား။အဲ့တော့သူကဖက်ပေါက်ရသွားတာ။လွယ်တယ်မဖြစ်နဲ့။သိက်ခက်တဲ့စင်းကြီးကို။အဲ့ဒီစင်းကြီးကိုမှကျွန်တော်ဦးချတယ်။ဒါကြောင့်မလို့ဆရာကြီးဥပ္ပမောင်းတင်းတပည့်ကြီးဆရာတဲ့ထည့်ရမယ်။အဲ့ဒါမှလောကကြီးရင့်လာမယ်ဆိုကြည့်တော့ကျွန်တော်အဝင်ကျကြလက်ခံတယ်ဆိုပြောတာ။ဒါကြောင့်ယူသေးတယ်လို့ကျွန်တော်ပြောတာ။ဒါကြောင့်ကျွန်တော်ခုဆိုလို့ချင်းကျွန်တော်မှတပည့်တပန်းနေရတော်များပါတယ်အသက်ကလည်းရလာတယ်ပြင်းကျွန်တော်လည်းလုခဲ့ရတာတက္ကသိုလ်ကလည်းငွေနိုင်ကလေးရန်ကုန်တက္ကသိုလ်ဘာညာပေါ့အဲ့ဒီပြင်ဟိုးစစ်တက္ကသိုလ်တို့ဘာလို့မှလည်းကျွန်တော်ရောက်ခဲ့ပြီလဲဆိုတော့တပည့်တွေကအနံပေါ်တော့ဒါလာပြီတော့ရတော့တဲ့ခါမှအရင်ကဆိုလို့ရှိရင်ပြင်းတော့ပြီဆိုရင်အဲ့ဒီဓာန်ပန်ဒီတန်ကျောင်းချပ်ပြမေဝသမိတ်စုအလိုရှိတိုင်းတောင်းတာနဲ့ပြည့်စုံပါစေအဲ့လိုပြေးနေရှိတယ်အခုတော့အဲ့လိုမဟုတ်တော့ဘူးဒါရုအခုလိုတော့ရတဲ့အတွက်ကြောင့်ပို့မိပို့ခါတဲ့လက်သစ်ကြီးနဲ့ဘဝကိုတိဆောက်နိုင်ပါစေတည်းကိုယ်သားကိုယ်သမီးကိုကိုယ့်ရဲ့လက်ဖြစ်မြောင်ဖြစ်တင်ပေးနေတယ်ပခုံးသွားရှိတော့ယောက်ျားပေါင်းမိမများဖြစ်ပါစေကုန်တည်းလို့ကျွန်တော်များဆုပြုတယ်မဟုတ်ဘူးလားကိုဖီမီပြောတယ်ခဏကသမိုင်းထဲမှာပါလိုက်တဲ့ဥစ္စာလူတွေရဲ့သမိုင်းကိုပြန်ကြည့်လိုက်လို့ရှိတော့သူဒီမွေးလာခဲ့တဲ့နောက်နေတဲ့နေသွားတာဒါမဲ့ဝေးခြင်းနဲ့သိခြင်းဒီခဏနေခြင်းကကြားတယ်ဘယ်လိုနေသွားလဲမသိဘူးဒါကြောင့်ကျွန်တော်လူငယ်တွေကိုအဲ့ဒီပိုက်မှာကျွန်တော်ဖြစ်ပြီးပြောလို့ရှိတယ်။ကျွန်တော်ကိုယ်တိုင်ကနေအသုံးမကျရင်တောင်မှကျွန်တော်ကအသုံးကျသိတယ်။ဒါကြောင့်လူငယ်တွေကိုဆိုတော့ဒါဖြင့်ကောင်းပြီဒီကောင်းစဉ်တော့ကျွန်တော်ယနေ့လူငယ်ကျွန်တော်ဘာကြောင့်ပြောရလဲ။ယနေ့လူငယ်တွေမှာပြဿနာသိကျင်တော့လူကြီးတွေကမသိကြအောင်စောင်းနေလို့မရဘူး။မသိလို့လို့သိလို့လို့လုပ်မနေနဲ့အခုမသိလို့လို့သိလို့လို့လုပ်ကျွန်တော်သိတယ်အားမရဘူး။မိဘတွေကိုလည်းအားမရဘူး။ကျွန်တော်ကိုယ်လည်းကျွန်တော်အားမရဘူး။နောက်ဆုံးပြီးတော့ငါအားရအောင်တော့ချမယ်ဆိုကျွန်တော်ပြောတာ။ဘာလို့ဒီကလေးလူငယ်တွေမှာပညာရှာကဥစ္စာကြမှာဟော။ဓာတိလေးလူငယ်တွေပြောတာ။ပညာရှာကဥစ္စာကြမှာ။မိဘရတာဘာပါပဲကျင်းသိနေမဲ့ဒီပညာပြီးတော့ဘာဖြစ်လို့ငုံမဲ့ခရီးရနာတော့သွားပြီ။ဟလာ။ဟိုမှာဘာမှမအောင်မဲနဲ့စိတ်တန်းကထွက်သွားတဲ့ကောင်ကတန်ဆိုင်လို့ပြီးတော့တိုက်ဆောက်တော့ချမ်းသာ။အဲ့ဒီကောင်ကပိုနာကလာပြီးကားလေးနဲ့ရှီးကြက်လိုက်တယ်။ခါးလေးနာတော့မတွေ့ရတဲ့ကြာတော့ဟာရောလာသမားငါသွားမဟုတ်ကောင်ကလည်းဖနက်ကပါနေပြီးကြောက်သွားတာ။လာပါတယ်သမားလာပါသွားပါမေ့ပဲသွားပါလာမှာမတွေ့ရတဲ့ကြာလိုက်ဘာကြက်သားကြီးပေါ့အဲ့လိုက်ပေါ့ဘာဆိုရိုးပန်းကြလက်သားရှီးချက်ကိုကပိတ်ကြီးပိတ်ခါးကွန်းလေးပါလေပွင့်ကားထဲမှာသွားမှာကွာမင်းကလေးဒီကွာမေ့ပဲလို့ဘာညာငါကြောက်ရလဲဆက်နေဘူးရှင်းပြတော့ငါလည်းအဲဒါတည်းလည်းပါတယ်ဒီလေးပဲသွားပါကွာနာဒီရလေးပဲသွားပေါ့ဟဲ့ဒီကဒီကလည်းမပေးတာဆင်းမယ်ခလကဲပြစ်ဖရာဖရာမှာတာညာဟာရှီးဟာဝမ်းပိတ်ဆက်ကြတယ်ဘာဘာညာအခုတော့ဟုတ်ကောတခါမှမမြင်ဘူးအဲ့ဒီတော့ဟုတ်ကောဒီအမှုပဲလို့ဖွင့်ရမှာမဟုတ်ဖွင့်တော့ရှိသေးတော့လန့်ဟုတ်ကောအဲ့လိုဖြစ်နေချိန်မှာအမျိုးလုံးပဲဆိုင်ကြပြည့်ကြတဲ့ခက်ဒါပါငါလိုက်ပို့ပါမယ်ဆိုခေါ်တော့ပို့တော့ခိုင်သွားမှာကွာနောက်ကြည့်ရသေးတာဘာညာဆွဲတော့ဒီသူဖြစ်သွားပြီဖြစ်သွားတဲ့ခါကျဒီကောင်ကောင်ကမှငါပညာသင်ရတာမှားလားအဲ့လိုဟိုလူကဒီလူကလှုပ်လို့ရှိငါမကြည့်ကွာနိုင်ဘူးလားငါမကတ်တာဘူးလားဟာသူဖြစ်လာတာဒါဒီကနေ့အဲ့ဒီတိုင်းဖြစ်လာတယ်ကျွန်တော်အဲ့ဒီဥစ္စာကိုသိခဲ့ပန်းဖို့မကောင်းဘူးအဲ့ဒါကြောင့်ကျွန်တော်ဒီနေ့လူနေကျွန်တော်ပြောမှာဟာခုဒီဥစ္စာဘာညာတချို့ကလည်းတခါကျကျွန်တော်ပိတ်စိတ်ကြီးထားတယ်ခုရှိတယ်ကွာကျွန်တော်အဲ့လိုပြောလို့ရှိရင်ဘာလို့မြင်များလို့ရှိရင်ဟာလူငယ်တွေကိုဖြောက်ပေးတယ်ပြောလို့ဆိုတော့တောင်းတော့မဲ့ပြောတယ်သိစိတ်ကြီးတယ်ကျွန်တော်ဟာလူငယ်တွေကျွန်တော်ဖြောက်ပေးရမှာပေါ့မင်းတို့ပြေးခေါ်ပြီးပြေးတက်တော့ရလားဆရာကဒီနားမင်းနဲ့လကားကောင်းနေလူတိုင်းဘိသဘိရှိကျုပ်ဓာလုပ်နေရမှာကျုပ်ကဆရာလူငယ်တွေညှောက်ပြီးတော့ကျုပ်တိုင်းပြီပုံကောင်းလို့ပြောတာမဟုတ်ဘူးပညာသင်သိခြင်းနဲ့ပညာတန်ဖိုးနားလည်သိခြင်းခဏအခိုက်အအဖြစ်ယာယီကာလကိုရောင်းမသွားသိခြင်းကျွန်တော်အဲ့ဒါအတွက်ခြားတာအဲ့တော့ဆရာတို့ဟုတ်ပါသွားတော့ဒလောင်းကအဲ့ဒီမှာမှအမျိုးမျိုးဖြစ်တဲ့ဥစ္စာဒလောင်းကဟုတ်တောင်မလေးတယောက်ရေးတယ်တောင်ကြီးကဖြစ်တဲ့ကလေးမှကျွန်တော်အစာအိမ်စာဝန်စာအုပ်ကျွန်တော်ထုတ်ပါတယ်ဘိုင်းစာဝန်များနေတွေ့ရင်းရင်းလေးဆိုတော့ကျွန်တော်ထုတ်ပါတယ်အဲ့ဒီမှာလိမ့်စာလေးပါလိမ့်စာလေးပါတော့ကျွန်တော်အိမ်လိမ့်စာလေးရောက်တယ်ကလေးမှလေးဖြစ်တဲ့ဆိုတော့ငယ်ငယ်ရှိမှာပေါ့ဗျာ3မိနစ်33မိနစ်ပေါ့အဲ့ဒီရွယ်လေးပေါ့သမီးဟာတဲ့ဒီညဗီဒီယိုနားထောင်ပြီးပြီးချင်းဆရာသူစာရေးလိုက်ပါတယ်
ပါလဲတော့သူကမိဘရဲ့ဘုံဒီကိုဆောင်မယ်ရှမ်းပြည်နယ်တစ်ခုလုံးရဲ့အပွင့်ကိုဆောင်ပြီးတော့ရှမ်းပြည်နယ်တစ်ခုလုံးရဲ့သူ့ကျောင်းကိုဘုံဒီပြင်မယ်ရှမ်းပြည်နယ်တစ်ခုလုံးမှာဒီခုလုံးမှာရှစ်တန်းမှာဖတ်ဆက်ရမယ်အဲ့လိုဆိုရင်ကျောင်းလည်းပြည်ပြည်တက်မယ်နောက်ပြီးတော့သူ့မိဘလည်းဘုံရှိမယ်သူစူးစမ်းရပါတယ်ဒါမဲ့ဘူးအခုအကြောင်းမဟုတ်ဘူးကျောင်းစစ်ဆိုလိုက်တော့သူ
ไอ้เนาะจนาบ่ายอมดาริโอပြောอะไรเลยใส่ตาจังตําไมยอมนี่ว่าจังว่าเปลี่ยนไปแล้วตะแจมาก้าวลงบ่รู้จังว่าดาริโอပြောก่อนเฮามาจาได้เนี่ยจังว่าดิโลเนี่ยเสียวเสียวมาเลดิโอชูว่าอ้าวเมซอขนาดดีกันจังว่าชูว่าจะชุบกระเสร็จชุบกวนชูว่าจะอยากหน้าเข้าชูว่าจะ ဟုတ်တယ်ဒါရှိရတယ်ချိန်မှာမှတ်တမ်းကုန်တင်တာဒီလိုပါကျွန်တော်အဲ့ဆရာဝဆရာဝမလေးကိုကျွန်တော်မြန်မာစာသင်ပေးရသူတို့သာမပေါ့ဆရာဝလက်မရပြန်အမိပြန်စာအကုန်ပေးပြီးလားအောက်စာသင်ပေးပြီးအကုန်ပေးပြီးလားအဲ့ဒါတွေကျုပ်ကမြန်မာစာသင်ပေးရတယ်ဘာကြောင့်သင်ပေးရလဲဆိုတော့သူကဟိုဝန်ထမ်းရွေးချယ်လေးကြီးတွေကတောင်းဆိုတော့ဖြေရတာဟုတ်မြန်မာစာရဲ့အင်္ဂလိပ်စာရဲ့အရင်ကဆိုရင် ဘော်ရီအိပ်ပါတယ်အခုတော့မပါတော့သူ့အတွေ့ဘူးကြပါအဲ၃ခုဖြေရဖြေရခါကျမြန်မာစာဖြေရတာဆိုတော့ကျုပ်ကအဲ့မှာဇာဝန်ဇာဝန်ကောင်းလေးလာတဲ့အဲ့မှာတယောက်90ဆို90ဆိုလို့ရှိရင်တယောက်တွေ900ပေါ့ဗျာ20ဆိုတစ်ထောင်ပေါ့ဗျာအသိကျတယ်ဇာဝန်ဇာဝန်ကြီးရိုက်စားအဲ့လိုရိုက်စားဇာကောင်ပါရိုက်စားလုံးတာအဲ့လိုလုံးနေကနေပြမှာတနေ့ကျတော့ကျွန်တော်ကအဲ့ကြောင်းသွားတယ်သွားတယ်သွားကြတော့ဘယ
ngày này sao này này tụi bay này nãy giờ giang bây giờ chưa nói được à xe này cái này rồi không để mấy cái rồi đấy không để hà rồi xe này sao xe này là bị gió bão này rồi cái này thì bỏ hồ tụi bay đi đâu tụi bay chắc chắn nhà mình đi ra rồi bỏ chưa chưa đấy đâu hà rồi đâu đi đó đó là cái nhà má má bây giờ bây giờ tụi bay xe này đấy tụi mình xe của mấy cái này đi được cái gì thì mấy bộ hà bộ แต่เมื่อวานนี้ไปที่นี่ไม่มาเสียอะไรตะมี้ดีดิเสียวันเที่ยวปัญญาเป็นไงเนี่ยนี่ดิยังเกิดอยู่อีกตัวบ่าวซะเสียอะไรตะมี้กี้ดีอ่ะเสร็จเลยสิเสียอ่ะออกดิอ่ะเสร็จตะนี้เสียอีกหุบบ่าวแล้วก็ซิเจกโดจ๋าแล้วช่องนี่เพ่ไอ้เหรอสักคนน่ะอ๋อเนี่ยแหละอ๋องาเล็กๆโดเสียรู้ได้จะช่องเยอะนี่แล้วก็หุบบ่าวเสียงานมาบ่าวซะอ้าวซะจริงก็บ่าวบ่าวแล้วอกโลเสียอะไรอ้าวนี่มาเสร็จนี่แล้วจ๋าดิอีหุบมาบ่าวแล้ว
ပြီးတော့သမီးရတဲ့ပြန်ပြီးတော့ပိုက်ဆံကိုတွက်လိုက်တဲ့ခါကျတော့အဖေမေကြီးတဲ့ခမင်းကိုဝေးချစ်ကြကြရဲ့လုံကြီးသေးရင်အင်ကြီးရကြရဲ့ဖနာကလေးတွေပါလေးတွေလွယ်ကလေးတွေပါလေးကြီးရှင်ကားတွေပါအကုန်လုံးပေါက်ရကြရဲ့သမီးကျန်စင်းလိုက်ရောဝင်သိကြီးကုန်ပါလေဒီကိုတော့လေဟာအဲ့တော့ဈာမချရတဲ့ရှင်မအခုကြတော့ဘူးလေအဲ့တော့လေးရငါးဆယ်ဖြေးတာခုလေးရငါးဆယ်ဖြေးကိုရဖို့သမီးကအလုံးစောအောင
تمي لون لون ما لين عشاق دوما أيضا تمي أشين سنشي نيه ره سنشي قومه ره ويري نه بيان جوزو شاية ره ويري روغة رام قاية ره أنا جنالي بابيو آمام دو أنا تمي يه لو كان هري اوزا وولو مي لاما بيو جارا بابو يه لو أداني جما بيو لو بياو لغا يابا رسيا يه ره تمي سي ده خانزامي دي راو جورا بار شيا مكشي لين يابا لين يبا أداني جارا بيو جارا بابو سوا أداني جاو جاو دارا خاجا كمالي ديو باري باري كمالي تم يان سم يان رسيا لا بار بنا حال كمالي بول أي كمال بول غالي جنا أي كمال أي كمالي بانيا جنا أي جولي جي كليلي كليلي هو أي كمال بابو بارو แล้วไปขอต่อได้ป่ะนะตั้วต่อไปดูมีไล่ได้เบิกโยมแล้วพี่ก็ชูโกข้าบาเนี่ยเดี๋ยวแม้มาไม่ชูข้าอย่างอ้าจะไปรู้เปล่าไอ้ตอนมาเบิกโกแล้วกว่าเพราะว่าจะมาเบิกรู้ซะไอ้สุเมได้เบิกโกเนี่ยตัวละจันเนี่ยจองมาดิโกก็วันเช็คกอมมาดิที่บ่งนี่น่ะอ้าว
ဘုသိတဲ့ခါစားမလားလေအကုန်ပြောလိုက်ပါလားအဲ့တော့မှကျွန်တော်ကသူ့ကိုပြောတယ်ဟောလို့မင်းတို့ကပညာသင်တဲ့ကိစ္စကိုဝီရိုးတွေဆက်ကြပြီနော်ကီလီစည်းတွေဆက်ကြပြီနော်မင်္ဂလာစည်းတွေဆက်ကြပြီကုံစည်းတွေဆက်ကြပြီအချုံးမြတ်မင်းတို့ဆက်ကြပြီနော်ပညာသင်တဲ့ကိစ္စကိုအချုံးမြတ်ဆက်ကြပြီမင်းတို့ကအဲ့ဒီလိုသက်တမ်းဆက်ရှိတဲ့ငွေလေးသိမ့်ချီကုန်တဲ့ကိစ္စတော့ဘူးအချုံးမြတ်အဲ့လိုဆက်လို့ပညာကိုအဲ့လိုသာခြေတန်းထုတ်ပြီးဆက်ကြကြတာဆိုရင်မင်းတို့လိုသက်တမ်းလေးနဲ့မင်းတို့လိုငွေလေးကြီးလေးနဲ့ပြောနေလင်းသိချင်းနဲ့ကဘာတသိပါရမီရှိကြတယ်ဆိုတရားပေါ်ကြကုန်ရှိတော့ဘူးအဲ့ဒီတရားပေါ်လာခဲ့တော့ဘာရသွားလို့တော့မှလောကကြီးကဘာယူသွားတယ်လဲဘာမှယူမသွားဘူးသူတော်ကောင်းတို့ဒီမှာဘယ်တော့မှယူမသွားဘူးထားသိခဲ့တာပေါ့ကြည့်သာသူထားတိခဲ့တရားတွေဟာသူသေးပါလို့ဘို့သူမရှိတော့လို့နှစ်ပေါင်း2500ကျော်တိကြီးလောကကြီးတစ်ခုလုံးကိုတောင်းချောင်နေလို့ငါတို့မှမရှိတော့တဲ့သူ့ကိုရည်စူးပြီးတော့ဖွင့်နေတင်ပန်းနေတင်ပြီးသူခိုးမလျာဘူးလားသူပြောရတဲ့စကားတွေကိုတို့မှပိဋကတ်သုံးပုံဆိုတော့ခုနဲ့ဒီကြက်အံမလျာဘူးလားကြည့်သမ်းပါဦးအဲ့ဒီလိုမှတွေ့တော့ဘူးလားဖျားကိုထားလိုက်ပါတော့အနည်းဆုံးကိုပြောရခြင်းဘိုးကျော်အောင်ဆန်းသေးတော့ဘာရသွားလဲအာမိသိကြီးသုံးစုံပဲရတယ်ဟဲ့လားတောင်းရှင်လုံကြီးလေးတစ်ခုရှိတဲ့ဥစ္စာသေတော့အလောင်းသွန်းလိုက်ရတယ်အဲမဲ့လို့မင်းတို့စဉ်းစားဖို့ဟာဘူကျော်အောင်ဆန်းလို့ပုဂ္ဂိုလ်တွေကမစားဘဲနဲ့သွန့်သွားလို့လောက်ကြီးမှာမသွန့်ဘဲနဲ့စားနေရတာမဟုတ်လားကောင်းပြီလို့ကျွန်တော်ဆက်တယ်ပညာသင်တယ်ဆိုတဲ့ကိစ္စဟာမင်းတို့မှသင်ရတဲ့ခင်းနေသလားမင်းတို့ animal education ဆိုမကြဘူးလားပြိဿံပညာရေးကိုမင်းတို့မသိဘူးလားဟုတ်လားအဖြစ်နိုင်တဲ့ lower pressure လို့ခေါ်တဲ့စိတ်ကြည့်လို့ဒီကောင်တို့မှပညာသင်တာမရှိဘူး instinct လို့ခေါ်တဲ့ဗီဇစိတ်နဲ့သွားတယ်ဆမ်းမဲ့လို့နည်းနည်းလေးအဖြစ်မြင်လာတဲ့ကြက်ဆိုရင်ပညာသင်ရတယ်ကျမကြီးကရှေ့ရသွားတဲ့ concept ခေါ်တာကျက်ရည်နောက်ကပြီးပြီးနေဘောင်မီဒိုလေးတွေနဲ့လက်ရတယ်အဲ့ဒီမှာကျမကြီးကဒီဟာသာဟိုကမစားနဲ့ဟိုကစားဒီဟာစားအခုလုပ်ပြရဒီကနေ့ပဲကျွန်တော်မန်းဆက်တော့သွားတယ်တင်ရမှာနားတယ်တော့ကျွန်တော်ဒီငါအယိုးလေးချခြင်းတက်ပြီးပြီးချင်းဒါသားနာကျမကြီးကတခါဇက်ဆိုကောက်လိုက်တယ်ကောက်လိုက်ပြီးတော့သူကပြန်ချခြင်းသူမစားဘူးချချခြင်းလားဒါသားရဒါမစားသူအကုန်သိမ်းပြီတနည်းအားဖြင့်ကျမကြီးကရှေ့ဆက်သွားနောက်ကနေပြီးပြီးနေဟိုကျဲတကောင်ကနောက်ပါကျန်နေတယ်ဩတယ်အဲ့ကြမလို့လို့ချင်းကျမကြီးကတက်ပြီးဟိုကောင်ဘာပြောနေမှာမလဲအခုပြောနေ something ပေါ့တဲ့အဲ့မှာကြိတ်တဲ့ခါကျတော့ဟိုကောင်ကြည့်လိုက်တဲ့ခါကျဒါသားမှလားအမေပေါ့မေးတာအဲ့ဒါမှဟိုကကျမကြီးကသွားကြည့်တော့ plastic တွေပြီးစီရှင်းအဲ့ဒါမှကျမကြီးကအဲ့ဒါမသားအောင်ဆိုဆဲသွားအဲ့ဒါဟိုကျက်ကလည်းမလဲအောင်မသားအောင်ဟဲ့ဟုတ်လားအဲ့ဒါကျက်ကျူကင်းရှင်းပေါ့အဲ့တော့အဲ့ဒီလိုကျက်ဒီမှာပြင်ပြသင်ရတယ်လို့ဟုတ်လားအဖြစ်မြင်လာရင်သိရတယ်နောက်ပြီးတော့မှအဲ့ချိန်မှာစုံဝဲလာရင်ဘာလုပ်လဲကျမရဲ့စောတော်ဆိုဇာအမိတောင်းဖို့ဝင်လာအဲ့ဒီကောင်ကမင်းတို့အသက်ကိုသတ်မဲ့အဲ့ဒီချိန်မှာဆိုရင်ခုပြောက်ကိုဝင်လူနာကိုကအမိတောင်းအောင်ပါလေစိတ်သာစိတ်ပြတ်တာစိတ်သာသူ့ဘဝကိုရှားပြန်စားရအောင်သူ့ဘဝရဲ့အသက်ကိုသိနေရသိပေးရတယ်ဟာအဲ့ဒီမဲ့အကြည့်ပေးဟုတ်လားကြောင်ကြီးမဲ့ကြောင်မလေးနဲ့ကြောင်တော်ကောင်နဲ့သားလေးနဲ့ဒီကောင်တော့ကစားနေဖိလိုရိကခိုးလိုက်အမေလေးပြန်ချောင်းလိုက်အကြည့်လိုက်ချောင်းတယ်ဆိုတော့မမြင်အောင်ချောင်းရတယ်။ကျောင်းမကြီးကမမြင်အောင်ချောင်းတယ်။ဘာကြောင့်လဲ?ငါသားရက်သေးကိုအလုပ်တာဒီလိုနေဟုတ်ပြီအလုပ်တာငါသားမင်းအမိကိုကြည့်ရတာအဖေအမေအားမရဘူးကြည်သွင်းတာအားထည့်တာဟဲ့လားကျောင်းတင်ကခဏသူတို့အသာချောင်းနေပြီဆိုအမိကတောင်းအောင်လာတာဗတိထားကြည့်။အဲ့မှာတရားပြီးခိုးလိုက်တယ်ကြားလိုက်တယ်ပါလိုက်တယ်ဟုတ်ပြီကျန်လာလို့ကနေတော့ဖိလာယုကလာကစားတယ်။အုပ်လိုက်တယ်။အုပ်တဲ့အုပ်ကကစားတယ်လို့ထင်တယ်။မဟုတ်ဘူး။ပညာသင်ပေးတယ်လား။အဲ့ဒီပေးတော့အမေသွားပြီးစာကြောင်းမယ်။ငါသားအဲ့ဒီဥစ္စာဒီနေ့လိကျထားပုံမှန်
ตาพี่เตะตัวฮล่ะสักกูลงนี่ซวยเลยยังมาเนี่ยคงไล่เลยอัจฉิลงนี่ว่าตะกองเนี่ยกระซ้านน่ะตุ้ยมาบ่ดิอัจฉิลงมันซ้ามาตุ้ยจ้ะดิสักกูมันซ้ามาตุ้ยจ้ะไอ้อัจฉิลงเนี่ยสักกูเค้าน่ะบริษัทจ้ะมาบี้อ่ะนี่แหละตัวมันช้องเลยตะเกยยันตัวช้องเลยอัจฉิลงมันยังช้องเลยตุ้ยเก่งนี่ใช่ยายอย่างเจอตองนี้นี่ปล่อยเลยมึงโหตะไคซึ้งหน้าจริงมั้ยจองหลอกตองห้องมาบีซาหูโหลไม่รู้จักกูโหลจะเจอตัวโหกองเนี่ยมา
جوني حنا مسامع لوبي أقول لك بيشا بولاجين هو في جيزوس هذا كم يا كم هو جيزوس بيل هلا ميو كم يا جامع يو توا سويتي بيراما مكوب بيدوا بي أميراو أي، تريساني ما دام، جينيا تيانة سو مينو بدي بلا، كامي، سنا سين ميرا، أيوة سيكاله سنا طولا، سنا سيره سيكاله ما، أوبانا يا، بيرونا بواك ما مديره، أي ما دوبه بواك غيره بوا، أشاوان كامالي بوا، أي بابا، مينو نيزاما، أي جينيا تيانة بدي بلا، ترو أي ما جي، كامي، ما ميزا ميا ده منو منو، شو أي ترو سينكونا، مينو، لونا تريسام دوا دا، خاصة يه ره دوا دا، مينو نيار كا دا دا. ก็สรุปไงวะสรุปแล้วบวยอ่ะปัญญาได้โหไงวะสรุปแล้วกระยองกระไรบาเปล่ามาแกนี่ซะมาลูกอ่ะไตรสันเนี่ยเลียกันมาตาก็มั้ยชินแล้วบรู้อาจิโหสินะจีนพี่แล้วเปลี่ยนพี่แล้วโลซ้วยไหนเนี่ยก็บรู้ใช่ป่ะสินแล้วบรู้อาจิแม้มีแล้วบรู้จีนไหนตะมีแล้วบรู้อาจิตันเลยงาแล้วเป็นของจีกูไหนเลยฮะไตรสันน่ะลูกได้ตาราเนี่ยอย่าอยู่กว่า ဟုတ်လားဥမာဆိုရပါတော့ပါတယ်ရှင်ဟာလူကပါအားကြီးပြောဘယ်လောက်ပြောနေတယ်ရှင်မမိဘူးလို့ဟာကြီးနိုင်တယ်ဘယ်လောက်ကြီးနိုင်တယ်သမေးမမိဘူးရေကူးတာဘယ်လောက်ပဲကူးနိုင်ကူးနိုင်ဒီကြောင်းတော့ငါတို့မမိဘူးဟာလူကစီးလုံးနဲ့နေတဲ့ပါတဲ့နိုင်ငံတော်နဲ့ခေါင်းစီးနဲ့ဘာနဲ့ပါတီနဲ့စိုက်ရှိတဲ့နဲ့မဝတာနဲ့ရောက်တာအဲ့လိုစီးစီးလုံးလုံးနေပါပါတယ်လေမထွားနဲ့ကြားကိုမမိဘူးကွာ ပြားတို့ရဲ့မင်းနိုင်ငံတော်အစည်းအဝေးကပေါ်သေးသေးမဖြစ်နေဘူးကြောက်ကြအောင်အစည်းအဝေးလားဟုတ်လားပြားတော့ကောင်ကမင်းကိုဘက်မှာတကယ်ဝင်းရီချုံရတဲ့ပန်းတော်ကြီးတစ်ခုတွေ့တယ်ချက်ချင်းပြန်လာတဲ့ဘိုးလားဘိုးတွေပုံမှာဟုတ်လားဒီလိုပြန်ပန်းတော်ကြီးတစ်ခုတွေ့ကတာတာတာတွေတော့မလုပ်ဘူးပေါ့ဟုတ်လားအဲ့လိုတော့မလုပ်ဘူးပေါ့ကြောက်ပြန်လာရတယ်လာလိုက်တော့ကြောက်အောင်ကိုတက်ပါပြီကြံတကယ်လ
ရဲ့ဒီကောင်တရင်ပို့ရေဆိုတာပြီးစောက်ကြီးလေးတဲ့ပြီးတဲ့ပြီးကြတော့ဝရီးဆိုပြောင်းနေပို့ဝင်လေအဲ့ထုံးဝင်လိုက်တဲ့အရမ်းနဲ့နာပြီးဘန်တော့ရှိတော့ရမ်းနဲ့နာကျက်ပတ်ပြန်လာပြီးအကွာဝေးအဲ့ကြတော့မှခဏပါပြမကွေးလို့ရခဏပါဒီဒီတော့ခမိုင်းရဲ့အနောက်ဘက်မှာသုံးမိုင်ကွာတော့နေရာ၌ဝီချိုရင်တော့ဘန်တော့ကြီးတို့ရှိပြီးသွားတယ်ကြီးလေဒါမဟုတ်လားအဲ့ဒါမှကျန်တဲ့ပြားတွေအကုန်လုံးခြေလေးနဲ့ခြေလေးအိမိမဣဇကံအားသွားပြီအပြန်အပြန်ပြန်တော့ပါသွားသွားသွားပါကွယ်ခိုင်းဘယ်နဲ့ဖောက်ကြပါလေကိုခိုင်းဘယ်နဲ့ဖောက်အဲ့ဒီဘယ်ပြားကမှပြားကြီးကိုပေါင်ကိုသေးသွားမရောဘူးအဲ့တော့ဆံကလူတဲ့တာတာလေးလမ်းရှိတယ်ကွာ။ကဲမင်းတို့ကတိရစ္ဆာန်တဲ့အကုန်လုံးနေရာတကာမှာတာတယ်သိနေသလားတဲ့။အဲဒါမှဘယ်တိရစ္ဆာန်တဲ့မဆိုတာတဲ့ဥစ္စာလူမှာ၃မျိုးပဲ။အဲ့ဒီ၃မျိုးကဘာလဲဆိုရင်၁ကျိုးကြောင့်ပညာကြီးခြင်း။၂ကိုကြည်တရားကြီး။၃အလှအပခံစားခံရတဲ့ခြင်း။ဟာသုံးကနေစပြန်ပြောပါအလားပါကိုခံစားဖန်တီးတဲ့ညမှာဘယ်တိရစ္ဆာန်မဆိုလူလောက်မခံစားနိုင်လူလောက်မဖန်တီးတတ်ဘူးဓာတ်တွေပါတယ်ကတယ်သူတို့ပြောတယ်ဓာတ်မတွေပါတယ်ကသူ့ကိုယ်သူလှလို့တယ်လို့ပြောတယ်တဲ့အဲ့ဒီအလားပါကိုဓာတ်မကိုကြားတယ်ကားအောင်တယ်ပေါ့လူလူတဲ့တယ်ပေါ့အဲ့လိုပြောတယ်တဲ့ဒါမှမဟုတ်ဘတ်တန်ရာဆက်ကဘယ်လိုပြောလဲဆိုတော့
أنا جوزي زي ما شيلوا، بس أنا جنوا أي كارثة ما جينا، دوما يا، أما ما تجيبها، لو تيجي ما تجيبها، تيجي كارثة زوا جاتا كان تجيبها، بس ما تجيبها، أيوة، خزانة لا تصدقني، ترى لوا لو خزانة، الله أتاعه، أوراني أثني جنة، تنيا أثني ده هو الخزانة، تيجي ما تجيبه نبغا يا، تابي يا، تابي هو بيوه، هلا، دام يجي ما شيلوا ما تيجي لا، تيجي لا، تابي هو بيوه، كله هاي تقولوا لي أورا، أبيع أورا جا. تی آلو ہے لاجا دام ہی رو بدلا تی دام پھر لاجا ہلا ایری ماما صاحبی ہو بھی وہ یہ رہا پیو بو تی تی جنا تی شی او بھی اچھی ری کنو دی بھالو لو سا دے جی جی جو بھالو تھا ہاری وچ کو بھالو کھین لے کو بھگا وچ کو بھالو تھا سا دے جی لو ہا ہن دی دے نیاں ما اکو لو دی چا او کو پھانی جی نے تی نیاں ကောင်းမွားသဘင်လေးရသာဟိုလိုလိုလိုဒီလိုလိုဒီလိုကောင်းဒါလုံလာပဲစဉ်းစားကြည့်ပါလားမိန်းကလေးတွေဆိုသားဆိုတာပေါ့ဟုတ်လားတော့ကြီးမှာဘယ်တရိတ်ဆာမှာကို့အမွေးနဲ့ပတ်သက်ကြလောက်အလုံးမရှိဘူးဟုတ်လားမိန်းကလေးတွေဆိုအလားတင်လိုက်ပါ냐မြို့တိုင်းမှာအလားတင်냐အခုရွာလေးတွေတောင်ရှိပြီးရောဟုတ်လားအဲ့ရတော့အမီးမပါလို့အမီးပါလို့ရှိရင်မကွေးတို့အမီးအလားတင်တာအဲဒါလေးပါ အဲ့တော့အလားပါကိုခံစားရတဲ့ပန်ကြီးတဲ့အလားပါကိုခံစားရတဲ့ဆိုဒီနေ့မကတဲ့ဟောဒီမှာကြည့်သာပေဟောပြောပါစာကြည့်စမ်းကြည့်အခုစီးရွားတွေပါနေတာခဏတွေ့ကြည့်ဘာရဲ့တော့ကုသတော့ဘုရားမှာမကွေးဘူးဘယ်လဲဒါစီးွားပဲအကုန်စီးွားတာအကုန်ပြီးတယ်ကျွန်တော်ဒါလည်းဘာမှပြောမလဲငွေးလာတဲ့စီးတဲ့ဝါနဲ့ငွေးတာကျွန်တော်နှလုံးထဲခုန်တာကွာလာဒါလာဒါလာဒါဒီလိုခုန်လာစီးတဲ့ဝါနဲ့ဟုတ်လား အဲ့ရမကွယ်လက်တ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 က်လက်သွားပြီးတော့ဟုတ်လားနှလုံးရောပါပဲဟဲ့လားဟုတ်လားအဲ့တော့သူကစီးွားကိုဖောက်လို့မရဘူးဟုတ်လားငငယ်တဲ့အလေးဒီတိုင်းပဲဟုတ်လားအခက်လွှဲပြီးတော့အိတ်တယ်အပေါ်ကနေကလေးချိန်မခဲရလို့အနီးပိုင်းလေးချတာဒီကလွှဲလိုက်တဲ့အနီးပိုင်းကဘယ်ကြံလိုက်ဒီဘက်လွှဲလိုက်ပေါ့ဒီ3 3 3 3အဲကျတော့အဲ့ဒီပုံမှာဒီလိုလေးလို့ပြီးတော့အိတ်ပြောအဲ့ဒီစီးတဲ့ဝါနဲ့ကိုအ
ตัวนี้ไอ้เจ้าโนล่าတော့อนาเอลีไม่ရှိတော့ไอ้เจ้าโนล่าတော့อนาเอลีไม่ရှိတော့ไอ้เจ้าโนล่าတော့อนาเอลีไม่ရှိတော့ไอ้เจ้าโวยอะไรอะไรกันวะนะลงมาปูนาซะนะลงไอ้ปูนาซะซีเนวันะคงเนี่ยขึ้นแล้วเนี่ยปုံบ้างกว่าเลยสิดิ นั่นน่ะไปดิเบ็ดกูดิเบ็ดกูเนเล่นน่ะไปดิเบ็ดกูดิเบ็ดกูเนเล่นน่ะลงดิเบ็ดกูดิเบ็ดกูตะกูได้ชื่อเนี่ยข้องจ๋าแล้วพัดใส่ตาไอ้เจ้าพี่ว่ากูพี่นะไอ้เหรอล่ะเจนเราตรุก็ ไปไอ้ขันเนี่ยมันดูว่าตาได้ဥစ္စာပါအလှပါဦးခံစားရခြင်းခံရတယ်လက်တစ်ခုကကိုကျင်တရားရှိကိုကျင်တရားပဲတိစ္ဆာမှာပါမရှိဘူးကြားရကောင်ကသမင်းတကောင်ကိုတွေ့ရင်သားစရာဆိုသားလိုက်မှာဩဒီသမင်းမာကြီးကိုသားလိုက်ရင်သူ့ကလေးတွေမှာမိတ္တဆိုးဖြစ်ကြရည်ဒါသူ့ကိစ္စပါသားလိုက်မှာကိုကျင်တရားရလို့မရှိဘူးသားလို့ဝရတယ်နော်သွားပြီသားကြလား แกเนี่ยอุตส่าห์จี้ซวยซะละราซาซะเว้ยป่วยอ่ะซวยซะบ้ามาเสร็จไม่รู้ปี้ๆตัวปี้กว่านี่เจตนาหลุดเดียวเว้ยโกซ้าลงวะเหยตะเนี่ยหลุดยาซ่าดาไม่ใจกูจ้ะเอ้าเจ้าซอราบ่โลกะนี้มาเด้ยีดัดถ่าแลหลุดเดียวเว้ยหอดเด้ ไอ้เจ้าโน้ตอกได้รู้ไม่ยีดับกูจ้างนี่ดาเว้ยล่ะคุยเรื่องมาโหคุยไอ้มีหน่าเนี่ยน่ะไม่ยีดับกู
နောက်ပိုင်းမှာရှိတဲ့သတ္တဝါတွေထဲမှာကြီးတဲ့ခါလည်းဒီမျိုးပဲရှိတယ်။ကြီးစရာကောင်းတာလည်းဒီမျိုးပဲရှိတယ်။ကိုစားလို့ဝါရတဲ့နဲ့ဒီရောက်မစားဘူး။သိကြတဲ့ကောင်။ခိုင်ထားလိုက်ပါလား။ဒါရင်ချောက်တော့ရခြင်းနိဗ္ဗာန်အကြောင်းတွေရောက်ဖို့ဒီလိုကခင်ဗျတို့ကိုပဲဆက်ပါ။ဆက်သွားလို့မှကျွန်တော်နောက်ကနေမျိုးသေးစကားဖနောင်းနဲ့ဒီမှာပေါက်ချတယ်။အောက်ချပါရွေးချယ်ဝင်မရှိကြဖို့ကြငါကြရကောင်းမလားမကြရကောင်းမလားဘယ်လိုမရဘူးဟုတ်လားဒီဥသာရဝတ္တအတီးကြီးကြွားအောင်မလားဘာလို့မရဘူးအောက်ကြဖို့ကြအဲ့ဒီခါမျိုးမှာသူ့မှာရွေးချယ်ခွင့်မရှိတဲ့အတွက်ကြောင့်သူ့မှာကိုချင်းတရားပြောက်တာဘာမှမပေါ့သို့တော့ကျွန်တော်ဖောင်းနဲ့ပေါက်တဲ့ကောင်ကျွန်တော်မှရေးနေပေါက်ချင်းပေါက်နိုင်တယ်ပေါက်ချင်းမပေါက်နိုင်ဘူးပေါက်ခွင့်နေတယ်အဲ့ဒီလိုရွေးချယ်ခွင့်ရှိရရှိပါလေနဲ့အဲ့လိုလို့တို့ကျွန်တော်ဒီရုပ်မာတော်သူဉာဏ်တော်သူသုံးဖို့သူတော်ကောင်းဘုရုံးပါဆုံးဖြတ်လို့ရတယ်ရွေးချယ်ခွင့်ရှိတဲ့နေရာတိုင်းမှာကိုချင်းတရားပြောက်လာဒီမှာပေါ်လာကျွန်တော်ဒီမှာသိရထားတာဆိုတော့အဲ့ဒါကြောင့်ကျွန်တော်ဒီနေ့ရက်ချင်းမွေးလိုပါတီးကိုအပြည့်တရောက်ဒီကုသုကပါတယ်ခင်ဗျာဘာညာဘာညာပေါ့ကျွန်တော်ပြောပြီးဆွတ်ပါတယ်ဒီမှာမျက်မှောက်ကျွန်တော်စားတယ်ကျန်နေတယ်အခါနာပေါ့ကျွန်တော်ခါနာပြီးဆုံးရောက်ဒီမျက်ပါတယ်ခင်ဗျာဆိုဒီလေလားလဲကျဒီမျက်မှောက်ရှိသူကရွေးချယ်ခွင့်ရှိဒီမျက်မှောက်ကိုဟိဟုတ်လားဟုတ်လားပရမတ်ကဒီတိုင်းထားတယ်နိုင်ဟိဒီတိုင်းထားတယ်နိုင်လေတိမိဟာတော်ဝင်နေမှာကြာရေးမြေမှန်ကြနေပါသို့ဒီကိန်းကိုဦးနဲ့900လောက်တော့ရပါဟုတ်လားအဲဒီသုံးခုမှာအခါနာမှုဘာကိုရွေးတယ်လဲအဲဒီရွေးခြင်းနဲ့သူ့ရဲ့ကိုခြင်းပြောင်းအဆုံးပြပြီလူမအဲ့ဒါသိဆန်နေပါနောက်ဆုံးချက်ကြည့်လို့ပြောတယ်ကျွန်တော်ပြန်နောက်ဆုံးမှပြောတယ်ချက်ကကျိုးကြောင်းပညာကြီးတယ်ပြိဿံတွေကမရှိဘူးမထင်နဲ့ကျိုးကြောင်းပညာကြီးတယ်နော်ခင်ဗျာကြီးတယ်သူတို့လည်းပဲကြီးတာမကြီးတာကြီးတယ်ခွေးတကောင်ကိုဒီညာလာတယ်သုံးခါလောက်ရက်ထားတယ်ဟလာတော့ခင်ဗျာစစ်ခွေးလေးကြီးကျောင်းကခွေးတွေကိုရင်းလို့ပို့အံ့အောင်ကျွန်တော်ကအဲ့မှာမေမျိုးတင်စစ်တယ်လို့မှလုပ်ခဲ့တော့စစ်ခွေးလေးကြီးတွေပဲကျွန်တော်ခဏခဏကြီးရဒီမိုင်းတွေပဲရှာဆိုမိုင်းဒီမှာခြောက်လို့မြုပ်ကြတယ်အဲ့ဒီခွေးကိုရှာခိုင်းတာအမီဒီယန်နဲ့အာရှောက်ကြတာပဲရှာပြီးတော့မခုနားလေးခေါ်လက်မိုင်းရှိတဲ့နေရာကလက်ကလေးနဲ့ဒီလိုလေးချစ်ချစ်ခဲ့တယ်အမဲလေးမိုင်းနေရာမချစ်ဘူးရှိပါဒီမှာရှိတယ်ပေါ့အဲ့မိုင်းမောင်မချစ်ဘူးအမဲလေးဒါပြီးလဲပြီးတော့ခြောက်လုံးလဲပြီးတော့သူကဒီတိုင်းထိုင်ပြီးပြီပေါ့ခွေးကိစ္စပြီးယူကိစ္စဆက်လို့အဲ့ဒါမျိုးအဲ့တော့သူတို့လည်းအသိဉာဏ်ရှိသို့တော့လူလောက်တော့မရှိတော့အဲ့တော့ကျွန်တော်အဲ့ဆရာဝန်ဆရာဝန်မလေးတွေကောင်းမလေးတွေကျွန်တော်ပေးတယ်ပါပြီလူနဲ့ပြိဿံကျင်လိုက်ရင်ပြိဿံအားလုံးကိုသူရသွားမို့တာဟာအဲ့ဒီသုံးချက်မှာဘယ်အချက်ကြောင့်သွားမို့တဲ့ဖြစ်တယ်လဲလို့ပြောဆရာရဲ့တဲ့ရှင်းပါတယ်နံပါတ်1ကျိုးကြောင့်ပညာကြီးမှုပေါ့ဟုတ်တယ်လူကကျိုးကြောင့်ပညာကြီးတဲ့အတွက်ကြောင့်ဘို့လို့ကိုယ့်ရဲ့အားကြီးရတဲ့ဆိုဆင်ကိုချိုးပေါက်ပြီးပြစ်ဆက်လိုက်ကိုယ့်ရဲ့အပြည့်တန်ပါတဲ့ဆိုသမင်းကိုလေးနဲ့ညားနဲ့ပြစ်စားတဲ့သဏ္ဍာန်နဲ့ပြစ်စားကိုတက်ရေဘူးကောင်းပါတယ်ဆိုရင်ငါ့ကိုပြသတဲ့ပြဿနာကိုတက်စီလို့မှုကောင်းပါတယ်ဆိုရင်ပြောင်းဖို့သာနောက်ကျတော့ကြီးလို့မှုလို့ပြမွေးမိပြီဆိုလှုပ်ဆိုင်တာကိစ္စကိုပြတ်သွားတယ်အဲ့တော့ကျွန်တော်အဲ့ဒါသူတို့ပြောပြပြောပြပြီးတော့ကောင်းပြီလို့ကျိုးကြောင့်ပညာကြီးလို့လူကဒိဋ္ဌံအားလုံးကိုသွားမနိုင်ပါနဲ့ဆိုရင်ပြိဿအားလုံးကိုလူကကျိုးကြောင်းပညာကြီးလို့တောင်းမနိုင်ပါနဲ့ဆိုရင်လူချင်းချင်းကပညာကြီးတဲ့လူကပညာနည်းတဲ့လူကိုတောင်းမမှာပေါ့ပညာကြီးတဲ့တိုင်းကြီးကပညာနည်းတဲ့တိုင်းကြီးကိုတောင်းမမှာပေါ့ပညာကြီးတဲ့လူမျိုးကပညာနည်းတဲ့လူမျိုးကိုတောင်းမမှာပေါ့ဒီကမာလုံးကိုကြည်စမ်းဗမာပြည်ဘာကြောင့်ဆိုဖြစ်ပညာနဲ့လို့ပြောဖြစ်တာကွာ။ကျင်းရကြည့်ပေါ့ကွာ။မင်းဘန်နူလာတဲ့ပုံကြီးတတိမကောင်းနေနဲ့ကွာ။ဘန်နူလာတဲ့ပုံကြီးရိုးချစ်စိတ်မရှိနေနဲ့ကွာ။ဒါမှမဟုတ်ထုံးဆိုချသေးတာ။အဲ့တော့ခေါင်းကပြောခဲ့တဲ့တတိကောင်းတာလေးတစ်ခုတည်းနဲ့သွားလို့လို့ကြည့်ရိုးချစ်စိတ်ကလေးတစ်ခုတည်းနဲ့သွားလို့သေလို့မလောက်ဘူးကွာ။ဒီခေတ်က
ညာနဲ့တိုက်တယ်ငါပြောမယ်လို့ကျွန်တော်အဲ့မှာပြောင်းမဲ့ချက်ပြောတယ်ခုလေးပြောင်းမဲ့ပြောတယ်ပြုတ်ကြည့်ကြီးဟာတခါတော့တမ္ပံကိုရာရှိတဲ့ဤသူလူသူကြီးကခုမအော်တော့ဘာကြောင့်လဲခိုးကလက်လက်ရှင်ကြီးကမေးတယ်တမ္ပံပဲနေရာသိချင်လို့အမေးရှိပါတယ်ဒါပဲခိုးကခလုတ်နှိမ့်နေတယ်ကြည့်ဆိုအိမ်နံပါတ်ရှားမှန်လားဟုတ်လားနောက်ပိုင်းဆိုရင်မှတ်ပုံတင်ကိုမေးလာကျွန်တော်တို့ကပြင်သစ်ကနေပြီးတော့ဒုံးမြန်တစ်ခုစတင်လိုက်တယ်အဲ့ဒီဒုံးမြန်ကနျူကလ িয়ার စစ်ကို6ခုပါတယ်ဘယ်လောက်ပြင်နိုင်လဲဆိုတော့မိုင်4000ကျော်ပြင်အဲ့ဒီခြေခုတစ်ခုတည်းရဲ့ပောက်ပွဲမှုစွမ်းအားကဒီလိုကြီးမမှချတဲ့အလူမျိုးဘုံတဲ့အစတရားပြင်တယ်။ဒါအဲ့ဒါမျိုးစလုံးချလိုက်လို့ချင်းကျွတ်တော့ဗမာပြည်မှာဖုတ်ဖို့ပြိမဲ့ဘုန်းကြီးတော်မကြီး။အဲ့တော့တိုင်းပြည်စီးပွားရေးတိုးတက်ခြင်းလားပြည်ညာ။တိုင်းပြည်ကိုကာကွယ်ခြင်းလားပြည်ညာ။ဘာပြောပြည်ညာမရှိဘဲနဲ့အာမကျင်နဲ့တပြင်းချင်းနဲ့ international နဲ့ဒေါ်သာဖြစ်လာ။ဟုတ်လား။အဲ့တော့ကောင်မလေးကြီးကောင်လေးကိုပြောတယ်မင်းတို့ကပညာသင်တဲ့ကိစ္စတန်းတီးအချက်လို့မစင်လာတော့ဘူးလားကျွန်တော်မေးတယ်။မင်းတို့ကမင်းတို့ကုန်တဲ့ဈေးကြီးဆရာဝန်ဖြစ်အောင်သင်လာခဲ့တဲ့မိဘကပေးတဲ့ဈေးကြီးကြတော့တက်တယ်လို့ကောင်းပြီလို့မင်းတို့ဆေးတက်တဲ့လူကြီးကိုနှားပေးလိုက်တဲ့ပါမောက်ခါကြီးဟင်မင်းတို့အဆောက်အဦကြီးတွေမင်းတို့လုံးတုံးမဲ့ခွဲပြခဲ့တဲ့ test tube တွေလို့မင်းတို့သုံးခဲ့တဲ့ chemical တွေလို့အဲ့ဓာတွေကိုဓာတုပစ္စည်းတွေပါရဲ့ညာတွေအကုန်လုံးပေါ့အဲ့ဓာတွေအတွက်ကုန်တာကြတော့မင်းတို့မတွက်တော့ဘူးလားအဲ့ဓာတွေကဘယ်သူကကုန်တော့ဆရာရင်ဒါကအတူကခဲမပြောနဲ့အတူကတော့မှဒီသူကမင်းကြီးလို့စားနေတာအဲ့ဒီတက်ကိုဒီကုန်ခံထားတဲ့အခွန်တော်တွေနဲ့သိထားတဲ့ကျေးဇူးတွေကြတော့မင်းကချက်မစင်သားတော့ဘူးလားမင်းတို့လိုတက်ကတော့အတိုင်းဝင်းထဲကိုမရောက်တဲ့သို့မဟုတ်မင်းတို့ကိုပညာသင်ဖို့လို့အတွက်သိထားတဲ့သူတွေအဲ့ဝေကုန်ကြီးကြခံထားတဲ့သူတွေကိုမင်းတို့ကပြန်ပြီးအမှုမထမ်းနေတော့ဘူးလားမင်းတို့ကတက်ကတော့ဆက်လာလိုက်တဲ့နေနဲ့ကိုယ့်ကိုယ်ကိုဘယ်နေရာဒီအကြီးဆုံးရမလဲဆိုပြီးရောက်ဆောက်ဖို့ကြိုးစားနေတယ်ဘူးလားကျွန်တော်အဲ့ဒါပြောတယ်ဘယ်စက်စက်ပဲကျွန်တော်ပြောတာကျွန်တော်လည်းဥပွားနေပေါ့သိတယ်လားအဲ့ဒါကကျွန်တော်ပြောတယ်အဲ့ဒါပြီးတော့မှကျွန်တော်ဆက်ပြောပြန်ဥမာကန်ကန်းကြီးစီးပွားရေးဘာလို့လဲကျွန်တော်တကယ်လို့ကျွန်တော်အဲ့တော့ကသာပြီးခေါ်ပြောခဲ့ရကျွန်တော်ပွဲတွေကသိညားတယ်လေအဲ့တော့ကတပွဲပြီးတော့ဒီကပြီးဟိုသားဟိုကပူသားပေါ့ဗျအင်းကြီးတယ်လေဒီညတကောင်ကျော်မကြီးကြီးကဟဲ့လားကျွန်တော်ကလည်းဒီအောင်းသိန်းကဒီတောင်သိန်းကအောင်းသိန်းကတကောင်ချင်းနေကြောင်းတွေ့တော့တာဆိုတာပြင်တာအဲ့တော့ကျွန်တော်တခါလေးကပွဲကတနင်္လာနေ့နိုင်မှပြီးတော့နောက်ကျပြန်ပြီးပြင်တာဆိုတော့၄နိုင်လောက်မှအိမ်မနဲ့သွားကြတမျိုးသွားသိအင်းကြီးပြည့်ခဲ့ပါတယ်အဲ့ဒီကိုပြတော့ကျွန်တော်ကအဲ့ဒါနဲ့ကတောင်သာပြီးဖော်ပြပေးကျွန်တော်စကေမှတ်မိသေးတယ်အဲ့ဒီသွားတော့ခင်ဗျားတို့ကျွန်တော်တို့ကမိသားကိုမန်းလေးကိုအပတ်သက်ဆုံးလုပ်ပါချုပ်သေးကြီးအေးပြင်းနေတယ်အဲ့လိုဆိုမဟုတ်ရင်မလိုက်နိုင်တော့ဘူးဆိုတော့ဟာကျသိခဲ့ကျွန်တော်ရောက်လုပ်ပြပါလေတို့ရဲ့အင်မတန်တော်ကြပါလေဒီကအဝေးကပုံပုံများမင်းမို့ကပုံပုံများလို့တကယ်ဒါဝင်ကြည့်ပါလေအဲ့ဒါကျွန်တော်အဲ့ဒီပေါ်လိုက်ပါလိုက်တော့အပတ်သက်ဆိုတော့ဖြစ်သေးကိုပြပါနောက်လှမ်းပြီးတော့ကျွန်တော်အိတ်ပြီးတော့နှက်ပြီးတော့လိုက်တော့မယ်ဆိုတာကြည့်ရတော့အဲ့ဒီအချိန်မှာပဲဆိုတော့တောင်းမြေတနာပြဝဲလေလုပ်တော့ညတော့ဟာကျောက်သိမ်းကြီးရောက်လာပလဲတွဲပလောက်ရောက်ဘာညာပေါ့ဗျာနောက်ဆုံးပြီးလဲပြီးတော့ကျောင်းမြေဆန္ဒပြပွဲပြီးဆုံးဟုတ်လားဒေါ်အမေရိကန်ဒေါ်လာလောက်မြန်မာကျပ်ငွေ300ကျော်ရရှိတော့ဟာတို့ဒေတော့ဟာလားတို့ကမှပြသိချမ်းလာပါလားကျောင်းမြေဆန္ဒပေါ့ပြောရတယ်ပေါ့ပြောရတယ်ဒိုက်ပြီပါလားဘာညာပေါ့ဘဝင်နေပါလိကိုမြင်လို့တို့ကမှလည်းအဲ့တိုင်ပဲဒီလိုဘဝင်ကသွတ်မြင်ဘာပါလဲဗျာဟုတ်လားတို့ကမှသာကီမျိုးဟာပို့တော့ဘုရားနဲ့ဘာမှမဆက်မနေသာကီမျိုးဆိုတို့အမျိုးသက်ကြစတာဟာကြအဲ့လိုလက်ချက်ကတကပေါ်ကြောင်တော့ဆရာကြအဲ့တော့ကျွန်တော်ကလည်းအဲ့လိုပဲဟိုအချင်းချင်းလွဲတဲ့လူမျိုးပေါ့ဗျာအချင်းချင်းလဲလို့ကကျေရမှာမျက်စီမျက်စီကကျင်းပြီးဟိုရင်းကြီးကကျဲနေတယ်ဟုတ်လားအဲ့လိုမျိုးပေါ့ကျွန်တော်ကလည်းအဲ့ဒါနဲ့ကြောင်းပြန်တာပြောပါဘာညာဆိုပြီးတော့တခါလည်းအဲ့ခဏပြတယ်တခါလေးနောက်ဆန်းပြီးတော့ပြေတော့ယထာရပြီးရနိုင်ရမှာရေးထားတယ်စာကြည့်လမ်းအဲ့ဒီအဘကတ်တေးပြီးမှာဟာကြီးတော့ဒီကျွေးတံမိုးကြတဲ့ငွေပါ25,000-4,000 ဖြစ်ပါအောက်ကျိုးနဲ့ဘုန်းတော်ကသိန်း300ကျိုးကအဲ့ဒါဝဲကြိတ်တခါကျဟာ25,000-4,000နဲ့9,000ဆက်တခါကျစိတ်ကြီးကြ
أي أوسا نه كنا نتين دو أنا ميتا دو أبوجي دراني مينا هو أنا راما سينين عوني سما باهو سما باي نتقول لهم كيسا بيتوا ها كنا ماري كوم يا با بيا باي كيلو أنا هو جنوب سيكا دو كوني مهوبين جنوب سيكا ما تبوا بودا أنا نور خالي بيا ميسنا جا سينيا بدان خاله جا جارو أنا هو جالي سيلي جالي جنوب ميسي جا لونا يخلي جوا دوا ميني لا سينيا بدان ده أوزا أوجان أوجان نيجو سوا رابيا هو دلارو ما بيعانيو ما جنوب ميري أنا ديما بيعانيو ما هلا يجيرا بام بلاوشي دوغلو سوا يجيرا بام أوجا بابيو بامي بيا بيو بلو بامي سا كوا رابيا نامو تيا سيما بوجا هلا كاي سنارو هلو جو يجيرا دتانو تمان نيجاو تانيه دخادو رنا بام نامو جاو ยิงแกตะรังก็ตะมาแกปาอยู่ตึกก็ตะแจกไปเลยตะคู่ลาดูอ่ะยิงแกเสร็จรังไปไล่ป่ะจับเต็งวินตะแจกไปยัดสิอ๋อติปาอยู่ไม่ยัดสิปาไปยังเบยก็ยัดไม่ซ้อมยัดไว้อยู่ซ้อตะเอากันตะแกก็กูจีดูไว้อีจ้าเราบ่พี่ก็มาจนเราเสร็จด้วย ก้าวมีโหลขะม้าโหลตะแตมันเนี่ยไปเนี่ยเหวี่ยงยูซุมมาอยู่แกบาดิเลยสิบ้ามาดิเป็นสิเพราะมิงลาจองมาเดี๋ยวๆคิดๆแล้วป่วยเลยสว่าเลยเป็นเดี๋ยวๆเปี่ยวตัวได้นัวอยู่สว่าบ้ามาอะไรเนี่ยไม่สิล่ะไอ้โหลเวโหลไอ้โหลโหลเหวี่ยงยูซุมมาคิดๆยีแกตะดันหาขะม้าโหลตุตุเนี่ยบ้ามาจําบ่มีสิโหลโหล ไอ้ไดมันดูได้ไอ้ไดมันดูได้กูเนาะไม่เปล่านี่เตียนสาดาปอจะตู้มาดูได้ป่ะเปล่าครับเออไอ้เหรอกูว่าไอ้ปัญญามันจะบ่รอดปัญญาได้ก็คือขอเอาพี่แต่คราวนี้ไก่ตู้ว่าตู้เลิกแต่คราวนี้ตู้ว่าแต่ก็บ่ป่าไล่ตัวบอกตู้ไปบอกไปตู้ไม่บ่ ที่จอดังมาดิกูลีမျိုးเฮ้โดมาตะเคียนย้อยโดมาเลุโลตะเคียนขึ้นล่ะถ้าว่าปัญญาไม่ได้หรอกกูลีขึ้นถ้าตะโมตาลงสิงห์ก็อยู่มาดีซากูลีย้อยเปียขึ้นไปไอ้กูลีดอมมากูยาบ่โลแลทัวอ่ะเอาล่ะโหอ่ะดอลาย่า ဟုတ်လားနိုင်ငံသားမှာသင်္ဘောသားလို့ခုလို့ဘုရားကအိမ်ပေါ်တော့ခုလို့ပေါ်စိတ်ဝင်ပြောသွားတော့တာအဲ့ဒါလက်ထိုးရတယ်သင်္ဘောသားဆိုတဲ့အဲ့မှာကျန်တဲ့ရအိမ်သာသေးရတယ်အဲ့ဒီကိစ္စကိုလက်ထိုးရတယ်အဲ့တော့ဂုံလူကြီးကပြင်နေကြီးကြောက်ဘောဗမာကဗမာလုံးမှာကူလီလို့ခုလို့တဲ့လက်ထိုးရတာရုပ်နိုင်ငံလို့အဲ့တော့ပြင်ညာမတတ်တဲ့ဒီတိုင်းပဲခံလိုက်တယ် အဲ့တော့ဟိုရင်ကဘာညာနေကျဘာညာမလို့ဘူးနေဒီပါလိချက်ခင်ဗျားဓာရီမလို့တော့ဘူးဓာရီအောက်တော့ဒိတ်ဖြစ်နေပြီနေကျဘာညာဗကမာလည်းနေမကျအင်းလေးလည်းဘသူဘယ်ကောင်းမှနေမချက်တော့ဘူးနေကျတဲ့ဥစ္စာခင်ဗျားတွေ့ကြည့်ပါလေဒီသံကုန်းလေးမခုံးအောင်လေပြီးတော့ခြေတော်ရောင်းလေပြီးတော့ငံမဲလေးပြက်သေးတယ်မချက်ဘူးဘာလို့လဲဗမာပြည်အရင်ကဂျပန်ကနေကျတဲ့အင်္ဂလိပ်ကနေကျတဲ့ဘာဖြစ်လို့လဲက
နေမတတာမလုပ်တော့ကျော်တာလေအဲ့တော့ရော့ဟိုင်လက်စာစီပြန်ဆိုင်ကျုပ်ပြပေးလာပြီလားဒီကောင်လေးစပားလေးတွေငါနည်းနည်းဒီလိုက်ဦးမှာပါလေအဲ့တော့ဒီကောင်လေးတီတီမလုပ်တော့ဘူးရော့တီတီတလုံးပေးစားစပားပဲနဲ့တင်ပြီးလာဟုတ်လားကျွန်တော်တို့တောင်လေးမကြီးညာဒီနေ့ဝှရှင်တစ်ခွဲပါဝင်အောင်ဝင်ပါပေးတတ်နိုင်လေဟုတ်ကဲ့နော်အဲ့တော့ကလေးကိုပညာအဲ့ဒါနဲ့ပတ်သက်ကျွန်တော်သိတယ်မသိအားလို့အားမရရှိလို့လဲကျွန်တော်ကလေးတွေဟုတ်တာဝန်ရနေတယ်ကျွန်တော်ပေါ့ကိုပြောတယ်အဲ့ဒီမှာအဲ့ဒါနောက်တစ်ခုကဘာလဲဆိုတော့ကလေးတွေပြောနေတာပညာရဲ့ဥစ္စာဥစ္စာပါညာခဏတို့ယာယီနော်ရေးချင်မှပညာသွားမှာနော်တခုတည်းပြောလိုက်မယ်ကောင်းလေးတွေနည်းနည်းမင်းတို့ဒီမှာတက်ကတူပါကောင်းလေးတွေပါလိုက်မယ်မပါပါပါပေါ့ဒီကျန်လေးတွေစဉ်းစားလာတော့ဒီလေကဘာမှာပညာဘလောက်ကျန်လဲဆိုတာသိလားဂျပန်ဟာအခုနည်းနည်းနောင်တရရသူဖြစ်ပိုက်ဆံကြီးကြာခဲ့တာ
ก็เข้าสุดเลยกูแค่รู้แค่ว่าเวลาไหนเวลาไหนเวลาไหนอะกูเข้าสุดตะเกียบเจ๊เนี่ยขาจ้ะตะเกียบโซ่ได้ใต้เนี่ยทุกหมดอเมริกันโหลใต้จริงๆอ่ะตุ๊บติ๊กตุ๊บติ๊กขาสุดอ่ะบ่ายอมมาพี่เนี่ยเอายอมล่ะคิดจะเอาชันทาไล่มาป่ะตะล้อตรงมาจ้ะตรงมาเห็นป่ะโหมาวิดีอีสปอร์ตล่ะชื่อเลยไปมาใช่ตรงมาโหอ่ะโดมบ่เปลี่ยนขึ้นน่ะโดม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 เปลี่ยนใช่ตรงอ้าวล่ะว่ะเลยเอ้าโหก็มาอกုံป่ะมะอ
ုပ်ပြည့်ဒုက္ခရောက်တာဖြစ်တဲ့တဲ့ဆိုတဲ့ဥစ္စာမလို့သောမျက်စိကိုပဲနောက်ချိန်မှာရှိချင်းဓာရီလုံးနေမရတော့ဘူးအောက်ကုန်ပြီအဲ့တော့ဒီကိုနိုင်ငံတော်ကာကွယ်ရေးစီစက်တကိုကြောင်းစာတင်ခမ်းမာတယ်မှာရှိတယ်ဆိုတော့သဘောပေါက်ပါနိုင်ငံတော်စီးပွားရေးစီစက်ကိုကြောင်းစာတင်ခမ်းမာတယ်မှာရှိတယ်ဆိုတော့သဘောပေါက်ပါအဲ့ဒီလိုကိုတိုင်းပြည်ကိုချစ်တဲ့စိတ်နဲ့ကိုပညာကျိုးတာလူငယ်တွေကဒီလာရပြီလို့ချင်းငါဘယ်လိုပါဒါအတွက်မနေနဲ့နောက်ကျတော့လာလိမ့်မယ်။ဘာနဲ့တူလဲဆိုချင်းနောက်ကျပါလာမယ်ငါလည်းမသိဟုတ်လားကျွန်တော်တခုတော့ကျွန်တော်ငါးရီပါးဆက်ထုတ်သွားတယ်ကကျွန်တော်လူကြီးတွေဒီကံကြပါကျွန်တော်ကလေးတွေပြောတဲ့အခါကျငါသွားရပါပါပါကျွန်တော်စိတ်ထဲမှာကလေးတွေကိုအတန်းနဲ့ပြောလို့ဖြစ်နေကျွန်တော်ကြောက်ဆရာလည်းကြောက်ဆရာတော်တော်ကြာခါလေးကစိတ်ကြီးဖို့ကောင်းတယ်ကြောက်ဆရာကလေးတွေဆိုဒီယောဂါသိသေးတာမဟုတ်ကြောက်ဆရာများပရမယောဂါအဖြစ်သုံးနည်းရှိသွားပရမသုံးနည်းကကြောက်ဆရာလုံးကမှာဘာဖြစ်လဲဆိုတော့ဒီထဲမှာဘယ်တော့အများကိုကဘီအောင်ပြီးသားတော့ကြောက်ဆရာစာတီဖီကိတ်တွေပါရပြီးသားအဲ့မှာဆရာကြီးတွေအောင်ပြီးသားဒါပေမဲ့သွားတင်တဲ့ဥစ္စာ9000 600 900ရဲ့ဒါပေမဲ့ဘယ်ကောင်များကကြီးလျှောက်လုပ်ပြီးပြီးလိုက်လို့ဆိုလမ်းငါသိနေတာတခြားဆရာဆရာမများမြင်သွားပါလားသူလမ်းအဲ့ပရမအဖြစ်ကျောင်းသားတွေကိုယ်ကတတ်တယ်ဆိုတာကိုမယုံဝင်ဘူးတော်ကြာတော့မှကျောင်းသားတွေဇက်ပိုးကြီးကိုယ်တတ်တယ်လို့ဟောကောင်းတော့ငါလည်းကျွန်တော်လာသားနဲ့ပဲလေးလိုက်ပါလို့လည်းညာတော့နောက်တော့ဆဲကြီးယုံမှပို့မယ်ဒါပဲတော့ဆက်ဆက်ပြန်ကြနေဟောကောင်းလာတယ်ဒီမှာလည်းဆက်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 ကွာဟဲ့အမေနိုင်နေကိုယ်ပိုင်နေဆိုသိတယ်အဲ့ဒါကျောင်းဆရာရဲ့ဒုတိယအဖြစ်ကျောင်းဆရာကနေတော့အနည်းဆယ်ရင်းနဲ့နည်းနည်းဆယ်30ရှိလာတဲ့ခါကျတော့ဟာကျောင်းသားတွေကူမြတဲ့ကိုယ်ကတတ်တဲ့ခြင်းနဲ့ပြင်းဒီလိုများလူတွေကိုယ်ကတတ်တယ်လို့အောက်ပေးပါလူချင်းမတွေ့လိုက်နဲ့တွေ့ရင်တန်းဆရာလုပ်ကြတာပဲကြာအဲဒါကြောင့်မလို့ခင်ဗျားတို့ပြင်ပြင်ယူသွားတဲ့ကျောင်းဆရာကြီးတွေပဲဒီမှာခင်ဗျားတမောင်းမှာဥဒ္ဒရာလုပ်ပြီးဆိုမချောင်ဘူးလားအောက်ပေးပါဒီရတဲ့သူကိုထပြောမလို့နေသက်တာမင်းပြောတာငါတို့ကထိုင်လာမှာသွားအဲ့ဒါနဲ့ပြူဝါခတ်ကြတော်လေးတော့မတော်ရရအဲ့တော့ကျွန်တော်ကလည်းယောဂကနောက်ဆုံးအဆင့်ချုပ်ကရောက်သိသမားလူကိုဖမ်းဆရာလုံးချင်းအဲ့ဒါတော့ကျွန်တော်ကြည့်ပြီးခွင့်လို့ကြပေါ့ခွင့်လို့ရမှာပေါ့နောက်တော့ to know all is to forgive all အားလုံးကိုမသိရင်လားသိရင်ခွင့်လို့နိုင်သိချင်းသည်ခွင့်လို့နိုင်ရဲ့ရှိကမ်းမယ်ရောက်မယ်ဟုတ်တယ်လေအဲ့ဒါကြည့်ပါလားမြတ်စွာဘုရားရှင်စေသမာနာကိုခွင့်လွှတ်နိုင်ခွင့်လွှတ်နိုင်တာပေါ့တောင်းမရအလျားလိုက်ခြင်းခါအဲ့တော့စေသမာနာကိုထပြီးတော့သူ့ရဲ့ကိုယ်ဝင်ရှိပါတယ်ဘာသာသူ့ကိုဘာမှကိုမဟုတ်တော့ဘူးဘာမှမဖြစ်တော့တောင်းမရကြီးအလျားလိုက်ခြင်းခါတော့ဘယ်လိုလဲသူ့လိုတောင်းမရအလျားလိုက်ခြင်းနဲ့မပြောနဲ့တော့ရံတော်မျိုးကစိတ်တရားရှင်ကဒေါက်တာအုံးမောင်ပဲသူနာဒေါက်တာအုံးမောင်ကမနဲ့ဘူးသူနာပြီးဆရာမတွေပါတယ်ရောင်းတယ်ကိုယ်ရဲ့အယူကြောက်ကလှမ်းကြည့်တယ်ဘကပါလဲကဟမ်ဘာလို့မင်းနဲ့နန်းကထိုင်နဲ့နောက်ကကောင်းမတွေတခုကြီးနဲ့ဘာလဲကွာတော်တော်အုံမောင်ကစိတ်ဆုံးလားဘယ်ဆုံးမလဲဆရာမဒီလူနာမနဲ့စိတ်တက်ကြည့်တာဒါပဲအဲ့တော့ကျွန်တော်ကတကယ်လို့ကလေးတွေကိုပြောနေရင်ကနေဆရာလုပ်တဲ့လေးသာပါသွားလို့ချင်းဟောအောင်သိမှာဖြစ်ရင်ခုနကဆရာယောဂနောက်ဆုံးအဆင့်ကိုရောက်နေပြီဆိုတော့ပြီးတော့အားဖြင့်မြတ်စွာဘုရားသခင်ကဒိသမနာကိုခွင့်လွှတ်လို့ဒေါက်တာဥပောင်းကလူနာကိုခွင့်လွှတ်လို့ကျွန်တော်လည်းခွင့်လွှတ်ပါလို့ပြောတာပါနော်အဲ့တော့ခဏကကျွန်တော်ပြောခဲ့တယ်လို့ပညာအဲ့တော့ကျွန်တော်ဘာရောက်ဒီပညာနဲ့ပတ်သက်တဲ့ဥစ္စာရောဘယ်လောက်ကြောင်ရှိလာလဲဆိုတော့ဘမသမိုင်းကြောင်းကြီးကျွန်တော်ပြန်ကြည့်အောင်
ီးလိုက်တဲ့အခါကျတော့ကျွန်တော်ပြေတောင်းလေးကြီးရပါတယ်တခင်ကြီးမောင်နဲ့တခင်ကြီးမောင်ရဲ့တခင်ကြီးမောင်ဦးရဲ့တောင်းလေးကြီးမှာပထမဦးဆုံးဒုမာစီကိုစတာကသူတို့ပဲမြောင်းကစတာအဲဒီတော့ကျွန်တော်ပြေရဥက္ကဋ္ဌတခင်ကြီးမောင်ရဲ့ရွှေရင်မူကန့်ွက်ပဲလို့ရှိနေတယ်တခင်နဲ့ဒီဖြစ်သွားဘာလို့မြောင်းခဲ့ပြီးတော့ဟာအဲ့ဒီငငယ်တဲ့အဲ့ဒီတခင်မျိုးရဲ့တို့ဘာနဲ့ကြီးပြင်းနေရလဲအဲ့ဒါလည်းမမတခင်ပါသောကလည်းကျွန်တော်ဦးလေးတော်သေးတယ်ဦးလေးတော်မဟုတ်အကိုပေါ့ဝင်းခွဲပေါ့တော်သေးအဲ့လိုပေါ့ဒါမှလက်ချင်းတော့သိကွာတာပေါ့လေအဲ့လိုနေခဲ့တာအဲ့တော့ကျွန်တော်မှမျိုးချစ်စိတ်ကလေးတဲ့ရှိရရှိခဲ့တော့ကျွန်တော်တို့ခင်ဗျားတို့ဒီမှာရှိတယ်ဝင်ခွာတစ်ချက်ပေါင်းရင်မိဘတို့တောက်စီမယ်ဆိုတဲ့ထောက်ကသိုးသေးရှိခုနဲ့ထောက်သွားပြီးရေတော့ပုံပေါ့အဲ့ကျောင်းသားတစ်ပိတ်တုန်းကကျွန်တော်တောင်တွင်းကြီးမှာဒိမောက်ကျောင်းသားဒိမောက်တဲ့အဲမှာဒိသားတဲ့အဲမှာကျွန်တော်ပါနေနာရန်ကျောင်းသားဒိသားတဲ့ပိတ်အားချက်တန်းဆိုသွားတယ်ဘာလို့ကောင်းချင်းမောင်းလဲစားတယ်ငမောင်းကျော်လဲစားတယ်အဲ့လိုသွားခဲ့တော့အဲ့ဒါနဲ့ထောက်ကသိုးသေးရှိခုနဲ့ကျောင်းသားရေတော့ပုံမှာဒီခါတစ်ချက်ပေါင်းမီဟိုတောက်စီမယ်ဘောညောချသိုးနဲ့ဘာညာဆိုကျွန်တော်တို့ရဲ့မျိုးချစ်စိတ်သိက်ချက်တန်လိုက်တော့တက်ကိုနိုင်ငံရေးဘက်မှာညိုးချဒါပေမဲ့နိုင်ငံရေးဘက်ကိုသိက်ညိုးချတာဘယ်လိုဖြစ်လဲဆိုကျွန်တော်ကမှပြန်သုံးသပ်နေရတာပညာရေးဘက်မှာကျွန်တော်တို့ဘာလို့သိက်ဝင်ဆောင်နေသိုးသေးရှိ39 40ကျသိက်ကြလာပြီးတဲ့အချက်ဗမာအချက်အဲ့ဒီလိုမျိုးဖြစ်လာတယ်ကျွန်တော်ပြောပါဆိုမာသွေရဲ့ဝိတုတည်းလဲကျွန်တော်ပြောပါဆိုရှင်ဒီ concept လို့ခေါ်တဲ့အင်္ဂလိပ်ကျောင်းမှာစတဲ့ကဒေါက်ကိုက်ဆိုမိတ်ဆွေကြီးကတည်းကရုပ်စာအင်္ဂလိပ်ကြီးကနေလို့ရမလားဆိုတော့လက်ပြဘုံကိုထူတာလက်ပြဘုံဆိုတာအဲ့တော့ကလက်ပြဘုံဆိုတာသူကမြင်တောင်မြင်မှုတောင်မဟုတ်ဘူးအယုတ်ထဲတော့မမြင်ဘူးလေဘာလို့လဲဆိုတော့노စီွယ်ချက်ကိုလက်ဆက်အပ်နေတဲ့အဲ့ပေရုံးနဲ့ချက်ဆိုကျွန်တော်ကောင်းမင်းကြီးမှာအဲ့လိုဒါတကယ်ဖြစ်ခဲ့တယ်နော်တကယ်ကိုအဲ့လိုဖြစ်လာဖြစ်လာရင်ကဖြစ်လာရင်ကဒီလိုတော့ဒူရီကဒါမှပြင်ရည်ပဲကိုသိမသားမှုနေပါလားနော်ကျွန်တော်ပြောရဲဆိုတာဒီချက်ပါဒါကြ48ပုံနေပါလား48ကြတော့ဖြစ်ဖြစ်ဟောက်က42ခုနှစ်ဒီဇင်ဘာလ23ရက်နေ့ကြတော့ရန်ကုန်မှာစတော့ဂျပန်ကဘုံချ25ရက်နေ့ကြတော့ခရစ်မတ်လက်ဆောင်သူတော့မှချက်ချတကယ်ဒီတိုင်းပြောဖို့ချတာတကယ်ပေါ့ဒီတိုင်းပြောဖို့ချတာနော်ခရစ်မတ်လက်ဆောင်တကယ်တကားဇာတ်သမိုင်းနေနော်ကျွန်တော်တို့ကအဲ့လိုချတဲ့ကတော့ဟိုပြည့်တည်နေ42ခုနှစ်ဖြစ်ပြသွားဖြစ်ပြတယ်ဆိုရပါဆိုအကြီးကျွန်းပေါ့အဲ့တော့40လောက်ကနေစပြင်ရည်ပြက်41 42 43 44 45ဩဂုတ်လ6ရက်နေ့ကျတော့ဂျပန်ဘရလူပြိုးချပန်းကြတော့လက်လက်ချစက်တင်ဘာလောက်မှာစက်တင်ဘာလောက်ဩဂုတ်လပထမပဲပြစ်ပြီးသွားတယ်ပြီးသွားမှကျွန်တော်ကတော့ပြည်နေကောင်းတယ်မြူထဲမဝင်နိုင်ဘူးစက်တင်ဘာအောက်တိုဘာလောက်ကြာမှာဩဂုတ်ဝင်နိုဝင်မှာကြာမှာမြူထဲဟိုတဲလေးဆောက်ဒီတဲလေးဆောက်အဲ့လိုနေကြတယ်ဒီပြီးလောက်ထားတဲ့မြေပြင်ကြီးပါဘယ်လိုလဲမှာကျောင်းကမရှိနိုင်ဘူးအဲ့မှာမူရနာနဲ့ကျောင်းလေးတော့ခုနတို့ဒီကနေဖွင့်တော့မလို့လို့လေးလုပ်လိုက်ရသေးတယ်။အဲ့ဒါ45ခုနှစ်မှာ46ခုနှစ်ကျမှမူရနာကျောင်းလေးကိုဖွင့်လာတယ်။48ခုနှစ်ကျမှဆယ်လမ်းကျောင်းလေးကိုဖွင့်တယ်။ကျန်ခဲ့အောင်။48 42 43 44 45 46ချက်ပြန်လာ။ငါးနှစ်အနည်းဆုံး၅နှစ်ပေါ်6နှစ်ခါလိုက်တယ်။ကျွန်တော်ပညာနဲ့ပြတ်ပါ။ဒါမှအသက်ကဂျာမနီကိုကြီးလာ။ဆယ်နှစ်နဲ့က19နှစ်ကြီးလာ။ဆယ်နှစ်ကအသက်20လောက်ဖြစ်လာ19နှစ်လောက်ဖြစ်လာဒါမှအသက်သာရှိရပညာမတတ်ဘူးတော့ဘယ်ပညာတော့တက်လာတော့သိကြီးရသင်ပေးလိုက်တဲ့ပညာသာတက်ပြီးချင်းတက်ချင်းယောဂမှာမဆမ်းဘူးလားသိဟုသမားကြီးဘယ်တော့မဆိုးသိကြီးဟုသမားကြီးအဖွဲ့သိကြီးသုံးဖို့ချမ်းသာလေးရှိသိလင်းသေးသားတယ်လို့ငိုကြည့်နေတယ်မျက်ရည်တက်ကြည့်တယ်ခြေတွက်လက်ပြဖြစ်နေတဲ့ဒုက္ခတက်ကြည့်တယ်ဒီတွင်တော့ကရင်းနဲ့တည်တဲ့ကိုဆိုးတောင်းကြပြီးတော့နေတဲ့ဓမြတ်တက်တာအဲ့ဒီသုံးတက်ကြတယ်သူတို့ကအဲ့ဒီဟာအပုံကြဲကျင်းခဲ့တဲ့အချိန်မှာပတ်ဟာပါလာတယ်ဆိုသူတို့ကရိုးချစ်သိကြတယ်ဆက်စစ်ပေါ်လာရင်မှပါခဲ့တဲ့ရဲဘော်တွေဟာကျွန်တော်တို့ရဲ့သင်ရတော့ဘုရားကဗျာရင်ဖွက်လိုက်ကဲမယုတ်ဒုက္ခပါတော်လူအပေါင်းလာသွားဆိုဖြစ်ရတာမတတ်နိုင်ဘူးသီဘုလူဆက်ပြီးလည်းပြောမယုတ်ဒုက္ခသိကြကြာလုံးအကျိုးအဲ့ချက်တက်ကိုချက်ချက်ဖြတ်တယ်ကျက်လိုက်တဲ့ခါကျတော့အဲဒီလူတွေလည်းဗာလေးကလည်းငါတို့ကဘယ်ရင်တို့ကဟိုလုခဲ့တယ်ဆိုတော့ဆောင်းလုံးက
ها شيء يسوي نجاح ترى نجاح نظم بس يمكن ده لو أي شيء صار هذا اللي واسمه هذا هذا بعده أنا بيعمو هلو شيء جارا بيوبا هلو شيء لا يجوا ما بيجي يسوي ده بيجي يجرو بس نجاح لا يجوا سلطان تكيسكو တိုင်းပြည်ကိုချစ်တဲ့စိတ်ကိုအပြည့်အစုံပြီးတော့အကုန်လုံးလူမျိုးစုံပါတယ်ရိုးပါတယ်ဒီပါတယ်လုံးဝမတက်တဲ့ကောင်လည်းပါတယ်ဒါမှအကုန်လုံးမှတစ်ခုနဲ့တူတော့တာတိုင်းပြည်သတိဖို့သိချင်တယ်တိုင်းပြည်အတွက်ကိုဘယ်နေရာအမှုထမ်းရထားရဆိုတာမျိုးဟုတ်လားဒီရဲဘော်ကြီးတိုင်းပြည်အတွက်တိုင်းပြည်ရဲဘော်ဆိုတာမဟုတ်အပြည့်ကိုကြီးကကိုမပိုက်ကြတာတစ်ခုတည်းနဲ့အမင်းကျွန်တော်တို့ကအေးသားလေးရဲ
ကျွန်တော်ကဒီမကောင်းလို့မဟုတ်ကျွန်တော်အိမ်ကတော့ပြည့်တဲ့ချိန်ကပါအဲ့ရေဝတ်ရောက်ပါမင်းမကောင်းလို့မဟုတ်ဘူးဒီလေးရဲ့ငါဘာရှာနေလဲအဲ့ရေပြီးပြီးသူကဟာအကိုဖိုင်ကမှာကျွန်တော်တကယ်ကိုကုလက်ကြည့်ကျွန်တော်အဲ့ဒီလိုရပြန်လာမင်းနေတယ်ကျွန်တော်တကယ်ကိုချီးစုံးလဲနေပြီးပြီးတော့ကျွန်တော်ဟာအဲ့ရှိမှာကျွန်တော်ဥပမေစာမပြပါလူသူငယ်ရန်ချက်ပေါ့အဲ့ဒါခါလိုက်ပါအဲ့လို
Ini tu utara itu minu baria me pelusi ni. Bima me sih me gaya me sih me kabe. Ola. Tadi tu baca ngale minu le dulai. Siapa? Ngale minu le dulai. Ayo ha. Ayo ukau tiba di Islam tu. Cido. Hari ni nyama. Jono macam ni ma. Senyama. Juli hama. Yang naik sih le. Jono kita sih mau nu. Cobi le dikeh solusi. Jauh ni ye ijar ha. ยิ่งยิ่งอ่ะอุ้ยเวจ้าละเจ้าคุกิจีนี่งานยิ่งยิ่งจ้าจ้าเราสองสองตุยเนรายะชีเนรายะสิใจเดียวเนี่ยเวสุญญาลีโดเรปนาลาวสียงเงี้ยสังเตาเยาเวอธิเอเลขันจาระสวดตะกีกงเนี่ยเย่พม่าจำเราอยู่ละเวเนสุนาระสุริเย่เจ้าสุโกมยอดตุยลุพม่าตุยโกนามาเบจิมาเจ้า เออเสรณาชีโลโลบาเปอบีเปียวอยู่เฮ้โจจีรอจีโกว่างาเป้เมอะไรมายูเมยูเมประมาณไหนมาไหนมาซาจาเวนิปปอนไดนี่มาเรซิดีบาวโกกัมมอนซอยเจ้ชาโลยาปีดูอิมตันเยอยู่เดเอดีโลประมาณจำรอโกปะกันไหนโลกูบาจาโกนมูนาจาโลจโนยาโกบาเรยิ่งไม่จาหรอกครับอัลลอฮ์ ไอ้เราเชื่อใจเย็นเลยเชื่อไอ้เราจะมาดูตัวเองมาแค่ที่ตัวนายพี่เดียดจ้าเลยเยอะกว่าเขาเนี่ยจะมาดูอย่างเดียวกันไหมกูหาอาตมาพี่พี่ลูกไอ้เราไม่เชื่อเลยด้วยซ้ำเพราะว่ามาดูที่ช่วงเลี้ยงลูกจะมาเอาไหมจะมาเจนอะไรเจ็บปวดดีขนาดจะมาพูดว่าเด็กแค่ที่เดียดจะแค่ยืมที่เด็กเขาแค่เบ็ดไม้เจียมมาไม่เอาที่เราจะรู้ตรงมาไอ้เราพี่พี่ลูกจะมาดูว่าได้ไหมรู้อะไรอยู่ชัดเด็กไหม เนี่ยเจ้าได้ไหมท่านจีเมย์ไอ้ลูกชายจีมาบุญยองสังอะไรไหมอากงลูกตะกุมยูโลมิชิลูกอะไรเช็คเช็คไปไอ้ลูกจอนตะบีโลมาชนะจะเอาไว้แบบนี้ลูกไปดูมาบุญยองสังน้องสมัยบ้างตะวันที่ไปเรียนบ้านลูกสังต้องท่าเจ้าเอ็งลังก็ต้องยิ้มสุดต้องอยู่เอ็งลังก็ยิ้มสุดไอ้ลูกชาชีสุอาเชื่อไปหรอไอ้ชีสุอาเจ้าหลานชีวากรรมไหมเจ้าหลานชีวาต้องยิ้มสุดหรอบุญยองสังอาผู้มายิ้มสุดเลยชีวาได้ดีอยู่หรือเปล่าต้องท่าไอ้ลูกเอามา
ya, orang ini jenama jangan kira, cukup cerita kira, lene di, ada dia le, apa? Jenama le, tak cina tu, nejek saya mana, sesi kira, aku lo, sesi kira macam siapa, nejek siapa mana? Pertama fakta apa lah, sesi kira ini jizul lagi, najara fakta apa lah, ayo kita ni cima, ujung kanga huma, awmi lo sih, jenama nyawi ma, bantu me, awmi tangji ma yang udah. Tadi bilang mana dah? Jam hari biru, jam hari biru, jam itu hari aku orang wah. Kini si aku ni, cina, hari kiri hub jam tu, hub lun jam tu. Kini lun aku kau ni, cina tu cili buk sila, air rumah tu cium. Lun aku,
ကျန်စီရင်ွယ်အကျန်းကြီးနဲ့လက်နဲ့ဆူရမည်အလူကိုသုံးရမည်ဘုရေထုံးနဲ့အမည်စီကန်းကြကြအာနာပြီးသောသဘိတ်မောင်းရဘုရောက်ဆရာဟိုမှာတော့ဆွေကျင်ဟုတ်လားဆွေကျင်တော့လိုက်ချင်းပြီးတို့မှာတွေအာလုံးကြီးနေကြရဲ့အလူကိုဆက်ဆုပ်လေကြီးတော်လာမိုးရေးသူတွေအတတ်နဲ့လဲလို့သွားဝေပေပြီးတို့လူလူကရှင်ဆိုင်တိုက်ပွဲဆွေမည် ဘာမတမရောရေပေါ်ခြင်းမင်းများအသိရှိသည်ချောင်ရင်လွယ်တကယ်ရဲ့မမင်းပြင်းသူငယ်တွေစိတ်ကြမ်းများဟာဘုရုပ်ပေါ်မှာတည်အင်ကျင်းကိုအိုးမဲ့သူလို့တိုက်ကြပြီရန်သူကအားပေးလို့တော့တူကားမကြီးဟိုအဲ့ဒါတွေလွတ်လာရေတော့တဏ္ဍာတောင်းနေပြီဘမမြေဘုံကိုသူရင်းရဲ့ရေကိုအလိုပါပြီမတရားလဲတို့မခံကြောက်ကြတာဖွဲ့ကြံဤကျွန်တော်ဆိုရတဲ့ အဲ့လောက်ကြီးအောင်တရားထက်တာတော့နောက်ဆုံးမကြဘုရားဆောင်ဆန်းလာတော့လွတ်လိုက်ရတိုက်ဘုံမလိုဘူးဝိကောက်ပဲလို့ကြာမယ်တိုင်းပြည်သူတော့ခေါ့မယ်တနည်းတွင်လုံးဝလွတ်တိုင်းရတော့မယ်ဆိုတော့ဒုက္ခရောက်တော့တဏ္ဍာကမောင်းတင်သားဘုရားကရှစ်တန်းကောင်းပါလေလို့ဖြစ်ဒုက္ခအဲ့လိုဖြစ်တော့တဏ္ဍာကဘယ်လက်ထောက်လိုက်ရမှာမလဲဟုတ်လားအဲ့ဒီလိုဖြစ်နေတဲ့အချိန်ကမှာဘုရားအောင်ဆန်းနဲ့ပတ
ကျွန်တော်အောင်ဆန်းဆိုတဲ့ကောင်းလေးကိုကျွန်တော်တနာလိုက်တာကျွန်တော်ဒီကောင်လေးဘာယူသွားလဲပြန်စမ်းမအောင်သူ့ကျက်တယ်လို့သူ့ကိုယူတယ်ဘာလုပ်ခဲ့လဲသူ့မြေတိုင်းပို့လို့မိကြီးဘူးထားဖို့နေရာတော့မရှိဘူးဒါမှမဟုတ်သူ့မှာနော်တခါဒီစာကြောမှာစစ်နေပြီဆိုတာသူမျက်ရည်ကျတယ်ဆိုတော့ကျွန်တော်အဲ့ဒီမှာပြောပြတာထားပါဦးဒီမိကြီးကရှင်းကုန်လေ အဲ့တော့ဟိုကလည်းနည်းနည်းတော့အားပြင်တာပေါ့ဒါမှမဟုတ်သူကဟိုကယဉ်ကျေးသွားတယ်လာခဲ့ပါပေါ့အဲ့တော့ဘူကျောင်းဆန်ကသွားတော့ဒိုမက်စတစ်ကတခုကသူ့စိတ်ထဲမှာတခုပေါ့လေအရေးကြီးတဲ့ကိစ္စများပြောချင်လို့လားအောင်းမေးတာအောင်းမေးတော့ဟိုဘူကျောင်းဆန်ပေါ့ဟုတ်ကျွန်တော်ဆန်ပေါ့ဘာပြောချင်လို့လဲဆိုမိတဲ့ခါကျဘာမှမဟုတ်ပါဘူးတဲ့ဆိုတော့ ဒီမစရယ်နည်းနည်းအားကြည့်ဘာမှမဟုတ်ဘယ်နဲ့သူ့စီလေလာကြအင်းလေးကအဲ့ဒါမျိုးသိရှိတာမဟုတ်ဘူးသူကတစ်ဖက်နဲ့တစ်ဖက်အတိုက်ခံချနေခေါင်းဆောင်နေဒါမှသူကအတိုက်ခံချနေပြောက်ကိုပြောက်သူကဈေးစားတယ်သူကအဲ့တော့ဘာရဲလို့မဟုတ်ဘူးတဲ့သူစကားပြောဖို့မရှိဘူးတဲ့သူကဒီကိုအဖြစ်လုံးနေအထီးကျန်နေလုံးလုံးပါတဲ့ဆိုတော့ဒိုမက်စတစ်ကနည်းနည်းဒိုမက်စတစ်ကနည်းနည်းပြုံးလို့တိုင်းပြ
ကျွန်တော်တိုင်းပြည်မှာအမျိုးသားကောင်းဆောင်ပြောပါတဲ့ဘလို့ချောက်ထိကျနေဆိုဆန်ပြီးလို့ကျွန်တော်ဟာလက်ရှိနဲ့လီဒါပေါ့အမျိုးသားကောင်းဆောင်ပြောဘဝဟာဘယ်လောက်ထိအောင်ထိကျနေမယ်ဘယ်ဆုံးမှကျွန်တော်မချင်းရဘူးကျွန်တော်နိုင်ငံရေးတုတ်ကတော့တိုင်းပြည်လွတ်လပ်ခြင်းနဲ့စုရင်းလေလုပ်ခဲ့တာအဲ့ဒါပြောပြီးတော့မှအခုသိလာသွားတယ်လေကျွန်တော်တိုင်းပြည်မှာရှိတယ်အမျိုးသားကောင်းဆောင်ပြောပါတဲ့သူ့တက်တံဘလောက်ပဲရှိနေလဲရှင်အလုံးစုံသုံးနှစ်ပဲအခုကျုပ်တနည်းပဲရှိနောက်ကပြီးကျုပ်နေနေလို့ရှင်ဆက်ချလာတယ်ဘုန်းကြီးကြည့်မှာသူပြောပြီးတော့ရိတ်ကြတယ်ကျွန်တော်ခြေသိမ့်မှုယူတာလည်းမမရဘူးသူဟာတဲ့ပြေမာကိုကြောက်လို့မဟုတ်ဘူးဆိုတော့ကျုပ်ကြည့်ပါဆက်တော့ပြေမာကိုသူကြည့်နေပုံရတယ်ဘာကြောင့်လဲဆိုတော့ခုရှိတယ်တခုဟာတဲ့သူမန္တလေးကိုသွားတဲ့ခါမှာမန္တလေးမှာရှိတဲ့ပုံနာပညာရှိလူပညာရှိရဟပညာရှိတဲ့သူ့ပြည်သူ့ဇာတာကိုအကုန်လုံးဝိုင်းပစ်ပြီးတော့ဘုရားအောင်ဆန်းအလုပ်ပြန်ခါရနိုင်ပါလေ
ไว้ตรีตรีเลยครับจนเราที่มาอินฟอร์เมชั่นยาไอ้ฟอร์เรนยอมคิดเลยครับโดมบ่ตุ๊บ่าตุ๊บ่าลุลุดีซ่าเป็นเนี่ยสิกาคิดเลยครับสู้ก็เลยตีจาดาตุ๊บ่าตุ๊บตีไปพอตีนี่ถ้ามาจนเราที่มาเยี่ยงเจ้าองค์ตาตีมาเจ้าก็บ่ฮู้ซะเลยจนเราตีเลยบ่อย่างนั้นสู้จนเราอยู่ในสู่ชื่อไอ้บ่ายินพ่นตัวเราบ่าเลยจริงๆตุ๊บตีเลยตุ๊บบ่บล็อกที่อ๋อบ่รู้ยังไม่ใช่จ้ะบ่รู้ยังอาหารสู้อกุ้งตีกว่าจริงๆสู
On the country, I said, don't let them know who are better. Come on, and I'll be. Hello, Tower. Who don't I have Yala? Yala, I don't. Genoa, thank you, dear Captain, and you have been mounting it. I think you had to do, Mama. Lula is a dangling jam in the Surrey. Lula is a day, my yard. Genoa, count on the two. ไม่อมีจริงๆไม่ตบอราจริงตบอราปีเลยสักกระเบ้ออตุยนี่มาตบอราจริงสิเราจะตบอราเนาะกอมมิวนิสต์วาระสวาระกอมมิวนิสต์วาระโอ้เอ้าเราสักทีนี้อติทีนี้ยืดได้ตาโกไผ่ออกเปียนเนาะปุ้ยพี่ก็อลาราก็อกปุ้งปุ้งมาหูเนี่ยอกเซ่ซาพัดเนี่ยอุตส่าห์เรามาอุ้งนอกก็มาตบอราไม่จริงเลยเบ้ก็เนาะ He's a body out of the park. And you find out who Lula is a day you might die. Day you look at the grave moon. She's in the ship of Bajavan. She's got who had a point. He had a point. Talk who made you. And he could not have found his house and I do. How may I do? Lula is a good idea. Good idea. I got a little bit of a thought. Come on the air. I do in the water. Kim Yong. Tomorrow, no, I can not look on Muria. Kim Yam Batamu. She's in the young of Kim Yam Batamu. ไอ้ก็จนเราเนี่ยดูแลยีอ่ะอตุยเนี่ยกินยองเนาะก็ต้องยาเนี่ยกินยาไม่ได้ตอนอยู่เนี่ยเนี่ยเล็กเท่ากัจจมาทูตัวยกขึ้นดูแลยีจีจนครับไอ้ก็น่าจะพาจนว่าทําลูกผิดกูไม่ผิดสิไปจ้องกินยาไม่ได้หรอกจ้องไปจ้องขะเนี่ยรู้ครับเนี่ยจนเราเนี่ย ด้วยเมื่อตะชินนี่เว้อบ่เอ้ายันนูมีบ่ตะเกเมตรีตุราตะชินเจ้ามาบ่เอ้ยตะชินยันนูมีบ่มูละตะชินบ่มูละตะชินน่ะไอ้สารามบ่เอ้ยมูละตะชินบ่ตะเมียงกัดยันนูมีอยู่ตะบ่มาดีๆมาอะเพ็งนั้นดูโลญิญญามูรีผิดบ่นี่ราเตชะซาสิ้นหาละยินญิญญาชีกันเน่ดูดาบาดีรีกวยเปียอะล้วยๆมามาผิดบ่นี่ราญิญญาญิญญาไม่ผิดโลใส่นี่บ่ญิญญาล่ะ วันนี้เนี่ยคุณอีจีมาตุยนี่ยาละกะเลตะเงินเนี่ยมาบะกะตะเบยาตรีนตาชอบดีเสียอย่าเยแกจองเนี่ยหนีไปต่อมาจนว่าไอ้เราจ้ะปัญญาปัญญาเนี่ยปัดตะกี้ต่อไอ้ดูรีก็ไม่ตัวจ๋าบาเนี่ยเราลุงนี่รีอยู่เปล่าก้าวมีเราเปล่าไม่ออกจ้ะนี้อยู่นี่เนี่ยยะตาตาไป ตัวเว็บเบจิไอ้ดอกมะกวยอ่ะปู่กูเนี่ยดีนี่เนี่ยพญาเตียตาเอาไม่ไปแล้วเอ้าจ้าๆมาแล้วจะชุบบาญญาเตชบาญญาเลิกกูดีบาญญาเนี่ยเปี่ยวไปดีๆเนี่ยพี่รอจะๆมาโหธรรมกฤษดาปู่นี่เดียวเนี่ยจองเอาไปขึ้นไปไอ้จอเนี่ยคลิปโหเสิกไปแล้วเออตัวเล่มาเตชิซุเลยเสิกนี่พญากูเนี่ยดีเตียไม่ชาไปอูก็ไอ้บอกรู้แล้วลาไม่รู้เลยฮะ ก็เลยยอมเลยแต่ว่าแล้วไอ้จนกูเนี่ยก็เปล่าแล้วยีเสียหมอเสียใต้ตัวได้เพราะว่าตะคู่ได้ตีจ้าว่าจนยีเสียเปล่าอยู่แล้วก็หมอเสียไปเลยครับทุกท่านไอ้เด้จนยีเสียมาตรงอ่ะจนมันเนี่ยเยซูพระผู้ซื้อเลยเว้ยมาเสียกระเนี่ยเด้มีเรื่องซะเสียหาเอ๊ะมันจะหาซะเปลี่ยนแล้วไปบาจ้องหาซะซะไปดูไม่ยีเลย ترجمة نانسي قنقر
ชูมาลูกขอได้อาตาดิชัดจิตมาทุ่งเลยครับวินเนี่ยจะมาสุดท้ายอะกูก็ว่าได้ไอ้ไก่เจ๊ยเปล่าว่าก็โตยิเนี่ยแล้วจีกวยเสียดิอยู่ๆแล้วอย่างจนว่าเยเสียหมอเสียเยเสียไอ้นอกไปจนว่าหมอเสียอยู่ในป่าเนาะครับครับเนี่ยลุงเหรียญอ่ะเปล่าลุงเหรียญเมโกโอเคจนรู้จนแล้วลุง ลุงเหรียญเสียแต่ปัญญาตัดတော့บาชิมาแล้วอะกูจะได้ဥစ္စာတွေဘယ်လိုဖြစ်နေကျွန်တော်မသိဘူးကျွန်တော်မပြောနိုင်ဘူးကျွန်တော်မပြောရဘူးဒါမှတစ်ခုတည်းသိကြတာတူတော့ပြညာတတ်တယ်ဆိုတဲ့ဥစ္စာတော့ပိတ်ကောင်းတယ်တနည်းတော့ဟာကြာကျိုးပြီးလိုက်တယ်ဆိုညိုမှာအခုအချိန်မှာဘယ်လိုကမပြောရဘူးဟုတ်လားကန်ဆိုးတဲ့ကန်ကောင်းတဲ့ပြောလို့ရတာဟုတ်တယုတ်နေယူတန်ကြီးရဲ့ပုံလိုပဲကျိုးကိုကြီးကြောက်ရှိ
سيم مغاوزة بي سانفولي ها خلاي ده سيم مغاوزة بابلو رو ها مين جاو رو بابلو مين جاو رو ايرو جورا بوليا لا قوين جاو ايرو مين جاو بي ايرو مين جاو رو كانسولو تو مين جاو رانه كنا كانسولي لو باجان بيولي ها كانسولو بو اسمو كنا مين جاو رانه كانسولي لو باجان بيولي تو ابو ايه قوازا يسو مجورو ارانه نيرو مين جاو رانه كانسولي อภอกินได้แต่ตัวสรต้องมีอะไรสิเนี่ยเปลี่ยนยอกไอ้တော့มีไอ้นี่ก็มาป่าล่ะตะกองตู้อ่ะอู้ยกันกองไอ้ตาฮะแม่กันกองเนี่ยอยู่ไปยอมด้วยนะโอ้นี่คือมีไอ้นี่ก็ต้องตู้แล้วเนี่ยกูล่ะกันกองรู้ป่ะไอ้แต่ตาตู้แล้วเนี่ยกันกองเนี่ยรู้ป่ะไอ้ตรงนั้นไอ้ตรงนั้นวาลอสุก็เลยสิบไปยินนี่อู้ตู้ได้ขึ้นไอ้ลูกคิดตัวเองก็อย่างโหเว้ยเนเนี่ยดิเว้ยเนเนี่ยยังสิสิขึ้นได้ขนาดจ้ะ โอ้เนี่ยมาชื่อเนี่ยเยี่ยงออกมาเลยลุงเนี่ยคุณเนี่ยเสียไม่ไล่มาเลยอ่ะขอบ่าติกองนี้จะเกี่ยวแค่ไปเนี่ยไปเนี่ยจะมาบ้ามรัวจะแน่กองนี้อโกซ้าดิป่าวอ๋อปุ้ยกันกองไล่ตาเดี๋ยวรู้ย่าดาหมดตะเคียนเนี่ยมาเดี๋ยวรู้ย่าดาหมดกูจนเราเนี่ยจนเราบัวอูจนเราสุเปียวมั้ยจนเราถองจ้ะเลยล่ะตะเกลุน่ะถองเนี่ยไม่เอาแค่นี้จนดีอึ่งกูยอกกูไม่ยอมน่ะจนเราบัวอึ่งหาจังเลยเนี่ยจนเราถองได้ยังมาอังกฤษอ่
ไอ้มาตัวราจอเนี่ยเตื้อตุรไอ้ตัวก็กันก้าวเนี่ยโหลไปกินมั้ยน้าเจอกันกันจนตะเกียกชื่อกันกันตะเกียกชื่อดิป่ะจนดีอุษาเปลี่ยนยีนน่ะไม่ใส่ไว้ตาบ่ก็มาเออจ๊อกไก่อ่ะပြောรู้ย่าล้อไก่อ่ะบ่ามาไม่ยีอยากูยีอยากได้อุษาตะคู่เว้ยเออล่ะไปยีจ้องหน้าหลูเนี่ยกูပြောจินน่ะโหยินตรงอ่ะหลูเปี่ยวสิไอ้หลูอ่ะบ่าอุยินเนาะซะล่ะอะกงลงเนตัดเปาะမိုင်မောင်းများစွာကိုဦးရင်တော့အပြစ်ကအညစ်အကြေးမရှိသေးရ။ငါတွေဘာတွေဖမ်းသိမရှိသေးရဆိုထားတာ။အဲ့ဒီကျတော့ငါဟိုကားခိုးနေပြီ။တ냐ဆိုတော့ရေးကြည့်ရတယ်ဘာလို့ရလဲဆိုခုပဲနားမှာရှိရဲ့သစ်ပင်ပင်တွေ့တော့အဲ့ဒီသစ်ပင်ပင်အောက်မှာဆဲဝါခေါ်ကြီးဆိုင်ပြီးတရားထုတ်နေရောကြီးပေါ့။အဲ့ဒီပုံစံမျိုးခံစားအောင်လား။အဲ့တော့ဒီလိုအားထုတ်တဲ့သူတော်စင်တွေလည်းရှိနေကြဆိုတော့သူကသူ့တော့မထင်တော့ဘူး။ဟမ်ကြောက်ပြီးကြည့်ရပိုက်တော့ပိုက်တော့ချမ်းပါတယ်ကွာ။ကျန်းလာပြီလေ။တို့ဒီမုန်းချပြီးတောက်ပါညာဆိုတောက်တော့ဟိုကောင်အဲ့ဒါကြားတာကငါကြားနေတော့ထားလို့မရှိတော့ထားရင်ကြွ့ရောအဲ့လိုဖြစ်တဲ့ထိုင်ထိုင်တော့ကိုယ်ကအဟုတ်မှမဝင်တော့ဆိုတာထိုင်တော့ညောင်းရှင်းကားကြိုက်စိတ်ကကြီးခြေတော့ကကျင်းအဲ့လိုဖြစ်ပြီးတော့ထားလည်းမထားဘူးတုပ်လည်းမလုပ်ဘူးဘေးမှာလည်းကျင်းနေရရှိနေဒုက္ခရောက်နောက်ဆုံးမကြမှာသူစဉ်းစားလိုက်တယ်ငါစိတ်ကြီးဖြစ်စီစိတ်ကြီးဖြစ်စီထားလို့မရတော့မရတာအတူတူပါခြေတော့ကျင်တာရဲ့အတူတူရောင်းတာရဲ့အတူတူပါဘာသူတို့ဒီကြိုက်အနာသာညောင်းခါမယ်ငါဘာသာကအာနာပါနာခုနကပဲဆက်လီဝင်နေသတိပြောင်းမှထားပြီးလုပ်မှဆိုအဲဒီမှာသောတာပတိမေဆိုင်ကြည့်လေဟုတ်လားအဲ့တော့မောင်ရင်တို့လည်းပြောမနေနဲ့ဒီနေ့ပညာသင်ရမယ်နော်မသိရင်တော့သွားကျောင်းကိုထွက်လိုက်မိမယူသွားသွားပေါ့ဟိုမှာပလတ်စတစ်ကောက်လုပ်ကျင်တာလုပ်ပေါ့ကျောင်းနေပြီဆိုရင်တော့ကြိုက်ပြီဖြစ်သေးမကြိုက်ပြီဖြစ်သေးငါသိနေရမယ်ယောက်ျားကောင်းမှုပြဆုံးပြပါဟာ။ဘာကြောင့်လဲလို့ဆိုတော့အဲ့ဒါပြောတဲ့ကဗမာပြည်ပြည်လုံးမှာကျောင်းသားရောင်ဆောင်ပြီးသမင်းချောင်သားနေကုန်တယ်တော်များတကယ်ကကျောင်းသားရောင်ဆောင်ပြီးသမင်းချောင်သားနေတော်များတယ်ကွာကျောင်းသားဆိုရင်ကျောင်းသားအလုပ်ကိုလုပ်ကိုလုပ်မလုပ်လို့ရှိသေးဘူးအကျောင်းသားရောင်ဆောင်ပြီးသမင်းသားဟုတ်လားဟုတ်တယ်လေကျောင်းသားမဟုတ်ဘဲနဲ့လာရလာရှောက်သွားနေဒီကောင်ကျောင်းလည်းမတက်ဘူးလကားကောင်ဆိုလို့ချင်းမင်းတို့စကားနဲ့ပြောတော့ထောတော်မကြည့်ဘူး
ตามมาเลยอ่ะซะเฉยๆเลยฉะนั้นจังนาแต่เลยฉันก็ฉันก็ไม่เปลี่ยนบัญญัติก็ก้าวข้าดูเรือตัวนี้ดิบ่ถูกจ้องมาก็อเชิงจริงๆก็ไอ้นี่จ้องมาอย่างความคุ้มจ้องซะนะถ้าจังบ่เจอล่ะแล้วทุกข์ก็ทําได้ยังไม่มาเจอหรอกเนาะตะคู่เจอยินน่ะลูกเหยียวตัดติชื่อบาจ้องตัดติชื่อยินเลยสุดที่อังกฤษสกาลนี้ตะคู่ชื่อ He who loses his courage loses all. Feeling of that, social and law. I mean, I saw you. Maybe we got here with social me. Bolo social me. That is social me. Go me. Jogama, that is. That is Machiro Jibama Yamelo. That is Yamara Yoga. Dare. That is the God of Mara. That is Machiro Yoga. I don't mind a pure associate, pure on the air, baby. Marek on the air, you. Tanyo the Chamu, Sitara, my dying to get rid of. Tanyo, Sitara, Wimbaraza. Tanyo, Malu, Sitara, Pure, Tanyo, Sitara, the air, baby. I didn't know, Chaldoma, dying to fool you. Chaldoma, baby. I don't. มาเย็นนี่ก็เนี่ยจ่อเย็นนี่ก็เนี่ยตัตติไม่ใช่แต่ดูโลกอาชีพคือมาชุบแท้ในโลกยกชื่อชื่อมาตรงมาตัตติชื่อแต่ไล่เมนาออกมาออกมาไปในโลกตัตติชื่อถ้าไม่เป็นตัตติอยู่เลยไอ้ตัตติอยู่เนี่ยปัดตัวสักซาอุเลเซนตัตติสคาริสุโลกอังกฤษมาซิปิซ่าลงมาได้ดีๆลงมาเรียกว่าดีกว่าอตันเสร็จแล้วอาปีเลยในคราวมาตัวได้สกาลิ เดินเล่าสิเว้ยจ้าไม่มาจ้าบ่เนาะนี่ขันได้ป่ะชินเราหาชินเราตัตติสคาริกาวเนี่ยกว่าตัตติสบาเลยตัตติสระบาเลยตัตติหาหลู่ได้หาดิเนี่ยกုံโมไม่ใช่ดิตัตติกาวเนี่ยคือกုံโมแหละหลู่ได้หลู่จริงถ้าได้อธิเวสิไม่จ้าเลยตัตติดิอย่าอย่ารู้เนี่ยจีตองนี่จริงอย่าอย่ารู้เนี่ยเป็นมาเตยอยู่ชื่อเลยเป็นมายันเนี่ยชื่อตัตติไม่ใช่บามาจันเนี่ยหามาบ่ได้กู ตัตติไม่ใช่ศีลสามศีลตัตติไม่ใช่ปาหมะก็ไม่ใช่นะดูดิเยี้ยจิโดก้าวมีเด้อไอ้ตัตติมาเด้อเจ้าจ้าเนี่ยไม่มาบรรดาตัตติก้าวเลยก็ไม่ยอมบ่ไม่มาดิเนี่ยตัตติก้าวน่ะเจ้าจ้านี่มาก้าวเนี่ยไม่ใช่ชินเนาะหาบรรมาเตียนี่ไอ้เนี่ยอยู่ตรุอังกฤษตัตติสุขสุขกว่าในคราวนั้นชินเนาะตับรอดาดิหาเด้อเอาไว้อสุสุอเป็ดๆเนี่ยเล่นๆดิเนี่ยไกลพี่แล้วเล่นๆดิโห อีกก็แม่บ่ติสิเดกูเล่นแค่ไม่จบดูไปมาจี้ซัวล้วยไปแล้วตั้นน่ะเยิกกะงั้นน่ะเป็ดๆเนี่ยไอ้เนี่ยอยู่จนเอาเมียซัวทุกข์ไข่ในเนี่ยซัวชินเนาะเยบ่ดิเลยชินเนาะกุ้งยิโลไม่ท้องดูแทบไม่ชินเนาะบ่ไม่ไหนน่ะอ๋อยินเนี่ยมายันนี่กระดาเยบ่ดิบ่รู้แล้วตรอกกูแล้วไม่ใช่กันไม่ใช่แล้วไม่ใช่ป้าไม่ใช่จะทายยูมาตองนี้โหเผ็ดไปแล้วต้อถัดกะตองซิงโหจ่อเผ็ดไปแล้วนอกกะปิดนี่เนี่ยจะปันตนะชื่อกะปิด
ตรงอ่ะบ้ามอมมาบาลีจีนอยู่เนี่ยข้ามาคลีเดียวกูกรีกวนจีออกกะคลีเดียวกะสารีลาโอ้ซวยไปซวยแล้วตัวเล่นละเกเรกะจนกูได้ที่เนสเกเนี่ยตรงกูเนี่ยตัดติไม่ชิรุเนี่ยบาเดียวมั้ยไอ้นี่โหเว้ยเบ็งๆมาไม่ตัดติชิเมงคลีดิไอ้จ้ะตัดติใต้กองเมงคลีดิอ่ะตรงตัดติกองเนี่ยองค์ก็ตะคู่เจนเนี่ยชิล่ะเอ้าว่าคลีมูวนน่ะกูได้ติชิอ่าเอาเด้อเนาะ บ่าวเห็นบ่ดีบ่ซ่ามาติเน่บ่ามีนูที่ไผมาแม่อเลจิงเดี๋ยวดิจาซาดิจาซาเนี่ยงาโกลาเอาขึ้นไปจิเนี่ยตัวซาบ่าวซูดีกองนี่ซื้อออกยอกบ่แม่กองเต็มมาไอ้หนาวซ้อมวยดาจิตามาบาเต็มเอ้อล่ะฮัลโหลถ้าดิบ่าวมาติเน่เอ้อคาไล่มาดิจุบะเลยจองพ่อเมียวก่อนเนี่ยพ่อพ่อตัวเนี่ยบาดิมา เจ็บบาเลยไอ้หลอกเสียเอาเนี่ยตัดติก้าวเนี่ยก็ไม่มาดิแล้วก้าวก้าวมีดิลูๆๆแม้นสระอะไรไม่คว้าบาเนี่ยทุกข์ก็ลูๆๆเนี่ยยินซ้ายไปแล้วไล่ไว้เลยเนาะยินซ้ายไปแล้วไล่ไว้เลยตะเข็ดเลยเล็ดเป็ดไปแล้วพอแกกูอะแม้นี่เนี่ยเอาไปเลยจะชะเลยเบลูโนว่าโกตัดติก้าวมาแล้วก็ไม่มีอ่ะไม่ใช่หรอกทําไมลูกตีจาดาทุกข์อ่ะ
တိအနေနဲ့များกว่าဒီရေးကြည့်တော့မယ်နော်ရရှိချက်ကိုသိတယ်တတိနေရာနဲ့များတယ်กว่าပါအဲ့တတိနေရာနဲ့များတယ်กว่าဆိုနေလို့ရှိရင်ခဏနဲ့ကုန်တတ်တယ်များလို့ရှိရင်ရရှိချက်တယ်စိတ်ရည်ပြမှာဂျန်ကဟာသူဂျန်ကကြည့်တဲ့ဘောဘောဘောကြားတယ်ခဏတည်းဒါမဲ့ကိုကတောင်ကုန်တစ်ခုခိုင်းထားတယ်ဂျန်ကလာပြီတော်တော်တော်ခြားဟာနေရာယူတော့ဘူးဘူးကြတယ်ဂျန်ကကြီးကျူးတယ်အင်းကြီးပြောင်းလို့ဒီခဏဆိုတော့ဒီကောင်နဲ့ကြမ်းနေတယ်တောင်းတရားဟန်တယ်တောင်းဦးဟာတောင်းတို့ဆောက်ထားပါတော့ဂျန်ကခိုင်းဆိုတော့ယူဝင်တယ်တောင်းတို့တောင်းတို့ဖိနေပါလားအဲ့ဒီမှာဘိုးလို့တဲ့ကဂျန်ကဆုတ်သွားပြီကျင်းလို့လေကျွန်တော်ပါဘူးသိချာကြည့်နော်ဒီပိုင်နဲ့မှတ်မိတာဒီနေ့ကကျစီပြမ်းမိတာပြမ်းရဲ့ဟိုတစ်ပေဒီပါတင်းငုတ်ဒီပါတော့နေလေတဲ့မှတ်ထားရဲ။ဒါကြလူဖြစ်မတို့လို့အဲဟိုမှမှတ်မိရဲ့ဒီပိုင်နေရောဘယ်လိုချမ်းဟုတ်ပြီ။ဒါနဲ့ကောင်းနေအပြည့်ခတ်နေအေးရောသူကကြီးဆောင်ဒါနဲ့လာလိုက်မယ်ငါချင်း။ဟုတ်။တည့်ရဲ့နေရဲ့နေရဲ့ရောက်တဲ့ခါကျကိုဘကလူပြောက်ဖြစ်သွား။အဲ့ဒီတော့ခါရစီကမတစ်ပတ်ဒီလေးစီတာစေးထုတ်တာ။ဒီကောင်ကြီးနေတယ်ကြီးရဲ့အချိန်မှာကျန်တဲ့ကောင်ကြီးကငါနဲ့မှန်လိုက်ရင်မတွေ့ပြီတော့ကြောက်ပါဘူး။ပြီးရပြီလည်းနဲ့စက်ကတော့ခါရချက်ကြရင်ပေါ့။တုံပါလေ။ဒိတ်တုံသွားလိုက်တာကတတိကိုဆွဲဆုံးလိုက်။ဆွဲဆဲတုံသွားတာ။ဇနောငါကလေးတွေဘယ်လိုနေမလဲ။ငါအိမ်ကမိဘဘယ်လိုနေမလဲ။အဲ့လိုဆိုရင်ဖခင်တွေတွေးပြီး imagination ။ပါတဲ့အချိန်မှာအဲ့ဒီတွေးတိုင်းတွေးတိုင်းမှာတတိကိုဆွဲဆဲတုံသွားတာ။ဆွဲဆဲတုံသွားတဲ့ခါကျတော့ငါဖို့အဲ့ဒီမှာနေတဲ့ကောင်ကစောစီးစီးကုန်တယ်။ကုံမုံကုံလေးကိုဘယ်လိုသိရလဲဆိုရင်တဲ့စစခြင်းပါတဲ့ကုံမုံကုံလေးကဒီကနေနဲ့မဲ့ဘာမလို့ပါလဲသတ္တရမုဒ္ဒောစစ်လက်ခတ်လှုပ်လာတယ်အဲ့ဒီနောက်ကျတဲ့ခါကျတော့တစ်ပြေးတည်းနဲ့မဖြစ်တော့နဲ့စိတ်ကြူတာဘာမဲ့လဲကွာဒီဘက်တမင်းမနဲ့သဲတယ်ဝင်ဝင်ဟန်ခေါ်တယ်ခွိတာတော့ကြမ်းတော့အဘွားမတော်သားပါမတော်တော့ကွာမျိုးသားဒီမဲ့စားရစိတ်ကြူတာမဖြစ်တော့ဖြစ်လာဒီဒီပပစကလုံးတွေဆဲအဲ့ရတဲ့နောက်တစ်ချက်လာပြီဆိုလို့ရှိရင်မထုံးတဲ့သေးမုံကုတ်ကုတ်ဖြစ်တာဘူးမှလည်းကတော့ငေါင်းဆင်းဆင်းဖြစ်လာတယ်အဲ့ဒီလိုဖြစ်တာနေတော့မဖြစ်လို့ရှိရင်အစိုးကြဘယ်လိုလဲပြန်ရှင်းလင်းရအောင်ပါပေါ့ဗျပုဂ္ဂိုလ်ကိုသို့အင်းအာတိပြီးကြီးတာမျိုးကအာသာဘာမှမပါ냐အဲ့လိုလုပ်ပါလေကြီးတာမျိုးလုပ်ပြီးအဲ့ဒီချိန်မှာတတိကုန်းနေဒီကောင်ကနောက်တန်းပြန်ပို့တယ်၃လလောက်ခါလာမက်ဆေ့ချ်လို့ပြန်ပြေးလာတယ်အဲ့ဒီလိုဆက်သုံးလို့ရှိရင်သုံးနေလို့ရှိရင်တဲ့ဆက်ပြီးတော့အားပေးရဒီကောင်းလေးကွာကျွန်တော်တို့ဟာတော့ဟိုရုပ်ရှင်ကတစ်ခုရှိရတယ်ဟာတော့အမိမိပါသားကောင်းများအဲ့ဒီမှာရတယ်ဟိုဟာလေသူဟာအဲ့ဒီဟာသူလားရပါအဲ့ဒါအဲ့ဒီတတိကျနာမဲ့ဒေဝတို့မကြအောင်ကိုသူလုပ်ပြီးသွားတယ်သူ့မျက်လုံးမှာဒီဘက်ကမ်းပါတော့မသိစီရကမ်းပါပြီးတော့မသိစီရဘူးမှမသိဘူးထုံတာသူ့ပါလို့သူအဲ့ဒီဥစ္စာရထားတယ်အားပေးပါတတိကုန်းနေတဲ့ဒေဝတို့မကုန်အောင်လုပ်ပြီးသွားတယ်ဒါသူ့ရဲ့ကုန်းပဲဟာပါအဲ့ဒီဥစ္စာမှာလုံနိုင်လုံနိုင်မလုံနိုင်လို့ရှိရင်လည်းကုန်မယ်ဖူးဟာဒီမျက်စုခေါ်တဲ့ဘာပါသူခဏခဏလာသူဒီကောင်ကြီးချပါသူမတည့်ရင်ရှင်းနေရတယ်ထုတ်ချာရှင်းနေတယ်ချချလေးတော့တတိကုံလုံးပုံဘာဖြစ်သွားလဲခဏလေးသိခေါ်ပါတတိကုံသွားအဲ့တော့ဘန်းဆိုတက်ကနေလာသွားဒါနော်အဲ့ဒီမှာဆက်ပြီးပြောကြတယ်နော်ဒီနေ့ကျောင်းသားလေးတွေပြောလာကြသာသင်္ဃာမို့တို့တွေ့အောင်စသည်ကြောင်းတက်လိုက်ဂုဏ်ညကျူးကြောင်းဖွင့်ဆရာအပိုင်ချတာပတိအပြည့်အလားလားသုံးလားအောက်တိုဘာလနေ့လာတဲ့ကသိရှိုးလို့မတော်ဝင်လာပြီရန်သူတွေထားတယ်ဒီဘူးအဲဒါတွေပဲနေတယ်အဲ့ဒီမှာမတ်စုစာအုပ်ကိုကြည့်လိုက်စမ်းဟာဒီဘက်ကမာဂျင်းနေတဲ့သတ်သက်ရဲ့ကောင်းကင်လေးနဲ့တီးအမေရက်စက်လေးနဲ့တက်လိုက်တယ်တန်းချပုံကတခါရောင်းဆုံးချဲပြီးတော့ခေါင်းထဲမှာကတ်ထားတယ်သူ့စပွားကိုသူပြလာပြုတ်နေမချိတ်ဘူးဟောအပြက်ချတော့မှကျောင်းသားကြီးအဲနာယီကိုနှုတ်ဆက်ပြေးတာမနေ့9ရက်က9နာရီဒရဆိုထားပါကြည့်နိုင်သူဘုန်းဘုန်းနဲ့စားရအလူရနေဟာဒီနေ့သာမင်းကြီးနေပါတော့အကုန်လုံးရတယ်ကျောင်းရတဲ့ခါကျဆရာမကိုမမီးတာတော့ဒေါ်လာပြည့်ချေချင်လို့လားအဲ့ဒါပထမနှစ်စနောက်ကြတော့စိတ်ကျိုးဝင်လာပြီဟုတ်ကြသာပါကွာဒီပြင်းရောက်ကွာသိကောင်းလို့ပြောတော့ကွာဒါသာပါကွာငါမလက်မရတာဟာမလိုက်ချင်ဘူးကွာငါတာကြည့်လို့ဒိဋ္ဌိထားတာဒါပါကွာမစညာလေးရပါတယ်ကွာမလို့နေကွာငါသိကြောမှဖြစ်ဘူးတဲ့ဒါကြောင့်မင်းကလည်းကွာ
ماذا يجب ان يكون هناك افضل من اجل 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 ان يكون هناك นายยะนูเสร็จไปแล้วนายมันเนี่ยนายยะดีดาบ่นายยะตึ้งเนี่ยมีเลยเหรอฮะตอกไอ้มันเราจะตีเมเรอะนานมาจาวเลยเออโกเสร็จเนี่ยมาถ้าจําไม่ได้อยู่ไม่ทาจีไม่จีอยู่ไอ้ชินทาจีตุ๊กเดียวแค่แกสนะจีตัดดิก็เอ้อฮะทาจีอ่าบ่ไอ้ชินเนี่ยฮะทาจีเนี่ยบ่ไอ้ชิน โอ้ตึกไอ้ชินเนี่ยก็กองเนี่ยสาจิจะวินน่ะบ่กูทําไมก็บ่เดี๋ยวได้ซีนอยู่ไปได้ไอ้เหรอเมลุลงเนี่ยหมูจีโหเล่นกันมาจ้ะมาเล่นยัดสาจิอ๋อก็กองเลยนายโชเสร็จแล้วไอ้นี่นายจะมาแต่ค่ะบ่ขออยู่ฮะเอานี่ชื่อนายโชออกมาดิถ้าลิมีเอียตัวมาปุ๊บบ่ถ้าบ่ซะจ้องตัวมาแล้วมันจะหาไอ้นี่มากระโดดลงมาปุ๊บทีนี้พี่จะคาได้จ้องตัวจ้องได้ขนาดนี้ ไอ้เหรอโหดีนี่เมนูอยู่บ้าไปได้เนี่ยปัดตัวอยู่บ้าไปได้สาธุพี่ดาสาธุก็เราอยากพี่ดาอยู่ดาธุไปได้อมีบะกันนิสัยนี้แหละเอ๊ะนี่ตัวเองอ่ะโหซาวก็มาสู่อ่ะดิแท้ยอกญามาซาได้อินิสัยยอกอินิสัยแล้วติชายอกไอ้หลุพี่แล้วสามวันนี้เลยนี้ยอเบซาวจี้อ่ะมาไม่ได้ไอ้มาขึ้นน่ะตะเกียบชิดเนี่ยสบายว่ะตัดติเนเจียนยาเจียนลักษณะเนี่ยเนาะไอ้มานอกจาก อ่าบลูชิดาดิชิดาชิดาแล้วบลูถ้าสมมุติว่าชิดาขาจ้ะบ่ตัดไหนเนาะดูนี่โหอะไรไปไอ้เหรอดีชินเนี่ยแหละลาพี่ฮล่ะลีลาเปียตีโหปักกุ้งตีฮล่ะจ้องน้อมแม่ๆเล่มขันดาตะลอกตาเล่มขันฮล่ะอ่าบริบายล่ะลาออกตัวแล้วว่าชินน่ะตีโหกุ้งตีมั้ยซะ พอราบ่ไอ้มาบ่ามีโหตาพี่ตัวมีมาพี่บัญญาตัวแต่ตาเหยไม่จ้องเล่นเป็ดเนี่ยนะเนี่ยพี่ก็พูดจริงๆเล่นเป็ดถ้าทุกคนเนี่ยอมีไอ้อยู่ซะเมนอุซะเวต้องรอบซะแต่คราวเนี่ยมาลงมุล่ะก็บ่มีเมนจนเราไม่เนาะจ้องมาเสียมาอยู่บ่ไปได้ตีเนี่ยเสียมาอะกูมาอ้าวน่ะพี่จ้ะใต้บ่มุล่ะอกูจักก็มาเนาะดิไม่ตีเลยเนาะเสียมาบ่ยกไปได้เลยซะเนี่ยพอแล้วตีโหบ่ตัวสุเสร็จตีเล่นเป็ดก็บ่ไล่ไหนเนาะไม่
Hari lune we nak tahu macam apa? Era lembaga, mera kerja, kain sepuh we cah apa lepas? Era mesti ni ni, wena mera cuit dekat sini lebih. Era mesti juga apa cah? Era cah, kita biar sama je cah. Mera masa cah, ini sah ni ni ngau ni, ni cah cah cah. Jauh na, tapi ni dia orang, sini dia. Kena apa sah? Kena kau yang sempio ni usah, sini dia. Sama juga sini dia, dia. Aisyah mah, dia mah pasti dia. Airi hati dia, kaya hati dia, kaya hati dia, cip biru dia. Cikir mana? Cikir ni dia. Siapa tengah ini dia? Susah airi mah. Yang si dua jam hujan lah, kan? Yang si hujan. ความจริงอย่างนั้นคือว่าเขาจะดีกว่าไอ้ที่นั่นตัวเส้นยืดอย่างนั้นว่าไม่ไอ้กิจการรับเส้นยืดอย่างนั้นนี่เรื่องว่าไม่ได้ยืดที่สุดก็การที่ช่วยคนข้าราชการให้รวยดีกว่าอาเป็นเรื่องมาของเขาเช่นเช่นเดียวกันไม่ของข้าราชการใช่หรือเปล่าเราเนี่ยข้าราชการเขาดังนี้ขอละที่เราไปเดียวคนไหนการที่กลับมาเฮ้ยไม่สู้เส้นไปเลยสักวันเดี๋ยวนี้เราจะไปเลยน่าไปเลยไปเลยที่เดียวเลยจะไม่เอาเด็ดขาด ดีไหมชาวเราเราชิวมาชาวเราตู้เนี่ยขายยังชิวเด็กเขาใช่จ้ะสู้ยาเลยมันเนี่ยอีนี่เนี่ยใต้ดันยาอีหูเลี้ยวหูตู้จังหวะเนี่ยใช่เด็กเขาคงกังกังรู้เลยยาวเนี่ยเขาเป็นอะไรจ้ะเขาเส้นยาวเนี่ยตีดีเลยรู้ละเด็กช่วยไอ้ชิ้นนี้แต่หัวกะบีบารีอ่านะเนี่ยไปกูบีบารีเนี่ยเช็ดตรงเนี้ยใช่ไหมครับเว้ยจิตมาพัฒน์เลยครับบอลลูกันไอ้ลูกขายเลยหนึ่งเดือนแล้วเนี่ยเราเบลูอาซาดีเลยรู้ยอดเลยรู้มาบีเลือกเลยเลยจ้าเล
ကိုယ်ကဒီကကြည့်ပြီးရတယ်။မင်းလည်းဝဲကြည့်ပါလား။ညပြရမှာမကြောက်တော့။ဖိပိုင်တက်ကြည့်ပါလား။ညပြရမှာမကြောက်တော့။ဒါပေမဲ့အဲ့ဒီတဲ့ပုံစံတွေကစိတ်ဓာတ်တက်တယ်။
ဒါမှမဟုတ်ဥစ္စာငါမယူဘူးဆိုတဲ့စိတ်မျိုးငါမရသိမရတဲ့အခွင့်အရေးကိုငါမယူဘူးဆိုတဲ့စိတ်မျိုးကြောင့်သိခဲ့တာအဲ့ဒါမှတတိအဲ့တော့သူငယ်ကြီးရသနာကြီးစာရိတ္တတတိမင်းတို့အကုန်လုံးပြန်ကြည့်လာပါစာရိတ္တတတိကောင်းတဲ့သူရဲ့ကာယတတိကောင်းတဲ့သူရဲ့ကာယတတိကောင်းတဲ့သူရဲ့စာရိတ္တတတိဆိုတဲ့အစင်းရဲ့ခံဝမှာ ပါရိတ္တတတိကောင်းပါဘောဂရန်ရှိပါ့ကိုသိခံနိုင်ပါပါရိတ္တတတိကောင်းပါခံနေရတဲ့အကွာဘာလို့လဲဆိုတော့ငါဒီလူကောင်းငယ်ချင်းတွေလက်ကြကြီးရမယ်ဆိုတဲ့စိတ်လို့ခါဘုရားကြီးကြီးလက်ကြငယ်နေသွားလို့အဲ့တော့ပြောချင်တာကစာဖတ်တဲ့အခါမှာကောရောင်းကပတ္တိစကားရှိလို့ဟာမျိုး กายะตัตติพုံမျိုးတွေတဲ့ဥစ္စာမျိုးတွေတဲ့ပါရိတ္တတတိဖုံမျိုးတွေတဲ့စာမျိုးတွေရေရှည်ခံတဲ့တတ္တိမျိုးတွေအဲ့ဒါမျိုးတွေပြောတာနောက်ဆုံးအချက်လေးတစ်ခုတည်းနဲ့ကျွန်တော်ဒီလိုချုပ်အဲ့ဒါပါလေတော့ဒီကကြိုက်ချက်မှာပါ the best advice ตัวเงินเนี่ยตัวปลิบปากออกมาบ่เลยตะบิ้งเนี่ยแหละตัวโตดันทุกข์มาตะโดดเลยอยู่ทุกข์มาตัวหลุดออกมาหลุดออกตัวข้างเงินเนี่ยดีมากกูโกเว้นซะกูช้าซ้าซ้าแล้วตัวอัฐโคติมอจ้านี่บอกมาเนี่ยนี้พี่ก็มากงเนี่ยมาแล้วก็ตั้วปาดปู่อ่ะตะบักกงลงขึ้นบ่ายะเลยตัวตู้มาซ้าตอกพี่เนี่ยอะเพียงตัวก็ร้องอยากจะ 6 ไอ้หนูเนี่ยดีงอ่ะเบลูขึ้นเลยรู้สึกตะนี้มาจ้ะแล้วตัวชอบแป้นนี่ดิต้มเลยป่ะถั่วละได้ลามาบาตื้อหลูเดียวกว่าตื้อขาวเล็กขนาดจ้ะป่ะเราบ่มามาเล็กเล็กกูจิ๊ดแล้วเล็บบอกว่าอี้เวกูจิ๊ดแล้วผัดดูลักษณะฮ้อดูขาวเนี่ยปုံบ้านกันกูจิ๊ดแล้วฮ้อได้ลักษณะขาวลักษณะปัญญาจิ๊ดไอ้แล้วตัวดีกองก็ล้ําไปมาดิอายุยี้ตาเราลักษณะเสียดีมาเล็บมา เล็บปုံนี้เยอะอัตแลนเจ้าอายุเลิกกับบาลีฮะเนี่ยยีดรู้ป่ะตัวละก้าวปုံเนี่ยมั่นญันไอ้ไปบาไอ้ไปญาไอ้ไปบ่โทรญญาไอ้ไปบาญาไอ้อะไรยีดรู้มาทับญาติดตาดิบ่มาเต็มมัดแต่ยัดตัวตีนเนี่ยบวชก็ติจินล่ะเต็มมาปาลาတော့ปาลูก็ช่วยจินล่ะตีนเนี่ยก้าวก็จี้อยู่เนี่ยติอึดอนาคตล้านเจ้านี่ก็ขึ้นไปได้มั้ยบาญาล้านไปนี่ก็ตีได้อนาคตก็เอาเออชอบแป้นนี่แท้เนี่ยตีนเนี่ยบวชล้านเจ้านี่ก็ช่วยเอาพอดเลยมั
ဘယ်လိုလုပ်ရမှာမသိပဲရှင်ကြည်ရကောင်းလားမကြည်ရကောင်းလားဆိုတော့ဒါဆိုအနာပါတော့သွားတော့ကျွန်တော်ကောင်းလေးကြည့်ပြပါခင်ဗျာဒီလေးလည်းမင်း၆ပဲနီးတယ်ဟုတ်ကဲ့ခင်ဗျာတို့သူ၆ပဲနီးပြီးတယ်သွားပြီပေါ့သူကဘာဟောမှမသိဘူးဘုရားကောင်းလေးတောင်းနေကြတယ်ရှင်ဒီ memory bank ဒီဒီမှာမှတ်ညံဘူးခေါ်တယ်ပေါ့ခင်ဗျာကျောက်ပြီးတော့ဇက်ကကျောက်ကအာရီကပါဆယ်လိုကောင်းတဲ့ဘာညာပေါ့ခင်ဗျာအဲ့လိုပြောလို့ပေါ့ကျောင်းကသူ့နေဦးပါသူ့ဘေးကမှတ်ညံဘူးတော်လေးကောင်းတယ်นี่แมคคอลลินส์อ่ะจ้าวฉันไม่จ้าวแมคคอลลินส์อ่ะชื่อว่าพี่อ่ะปัญญาปู่อ่ะดีอ่ะเจ้าโอ้ชักช้างคว่ํากัดท่าอยู่ตรงนี้เลยนี่มาไอ้ตบป่าเลยว่ะแล้วก็มึงตาฟัดล่ะอ่ะดูรีก่อนไอ้ลูกนี่ตาฟัดล่ะก่อนตัวเนเน่ฟัดป่าเลยก่อนบารีฟัดตัวมุสลิมครับนะฟัดกูเก็บไว้อ่ะพอๆไปมุสลิมก็ไม่รู้ป่ะตัวเสื้อโหได้ยอกเอ้าล่ะโนฟัดไอ้มาตัวรับบิชอไมค์ชื่อเลยว่ะအဲ့ဒါဒီပုံကူပါဒီကောင်းကတာမန်ကောင်းမှုဆိုကောင်းတဲ့ကောင်းလေအမိုက်ကြီးစွမထည့်လေအမိုက်တော့မလုပ်ဘူးကွာကောင်းတဲ့ဥစ္စာထည့်ရမှာဘယ်ငါတော့မထည့်အဲ့တော့ဘူးလေဒီမင်းကောင်းမှုတဲ့တာမန်ကောင်းမှုမဟုတ်အဲ့လိုမထည့်ပါအမိုက်ကြီးရှာမထည့်ဘူးလက်ပြီးတော့မင်းဖတ်လို့ရှိရင်သူ့ကမင်းပြောလိုက်ဘာသာဥပ္ပတ်ပါလေကြာကြာနာနာဖတ်ဒါလေးတူတော့မင်းဖတ်တာမင်းကြီးပွားလိုက်တယ်ဒါဆိုပြလိုက်ပါဗျာ။ဟိုရဲဘယ်လိုမှမသိဘူး။အဲ့တော့သူကဒါနဲ့၆ပဲပြီးတော့ပြီးပြီ။ပြန်လာတာ။ဒါအဲ့ဒီဘက်မှာရေဝဲမို့လားမသားရုပ်ချက်မလို့။ပြန်လာဒါမှသူ့သိတယ်ဘယ်နဲ့ဖြစ်လာလဲဆိုတော့။ဒီမင်းကောင်းမှာပေါ်ဒီပေါ်စားကောင်းမှုပေါ့။ကျဲကျဲနနဟိုအဖိုက်တွေမထည့်နေပါဘူး။အဲ့တော့နောက်ပြီးတော့မင်းကောင်းတဲ့ဘေးစားဥပ္ပါကကျဲကျဲနနဖတ်သွားရဲ။ကောင်းတဲ့အဖိုက်တွေမထည့်နေပါဒါလည်းတွေ့တယ်။သူအဲ့တော့သူ့အင်္ဂလန်မှာကောင်းတာလေ။လမ်းကြီးတွေကိုမြင်မှာထိတ်မှာစာကြီးတွေ။သိကောင်းတယ်သိစုံတယ်တန်းတယ်ဟိုကပူညီပေးတာ။ဒီကတိုက်ရိုက်မှုတွေလို့မဟုတ်ဘူးဒီကတိုက်ရိုက်ကြီးဟုတ်ဘူးခုမှသွားတဲ့ခါကျသူကတောက်ကက်လောက်တွေသွားပြီးကြီးကြီးကနေ
ก็บ่าวว่าซะแล้วเก็บหลอกไปแล้วดิกัดซี้ตัวบ่าวดาวดิซาวซี้ดิที่ตัวอซวยแล้วเนี่ยบ่าขึ้นเลยซะแล้วก้อนนี่ตัวซวยซะแล้วก้อนนี่ใช่แล้วก้อนนี่สมัยไอ้สาวค้าขึ้นเลยบ่ง่ายแล้วกูอ่ะสาวพี่ไอ้ก็ไม่รู้เนี่ยไปมั้ยไปไล่ได้ขาจ้ะเอ้ยจ้ะแล้วผัดผัดเจ๋ยก็ไม่รู้ขึ้นเลยซะกูอ่ะฉันรู้ดีขึ้นกะนี้มาชิมาบินได้อ่ะกูยาซึนจอผัดเลยไปกวยลงอาขึ้นแล้วกูไปกวยซะแล้วเปล่าอ๋อ
Bobby Jampi, we lay the head. Who's the leg? You mean a seat? Only the man, Palomia. Who did it? General Palomia. Who did it? What? Zan and the kid, she said. A young man, we don't need one. It don't mean he's out touching. Pugs. Who killed him? But Lamagan, my doubt. We like a Lamagan or what? General Jibanki Dulu Hanu, Pasabala Kidulu Hanu, and I'm going to cook him a Lamagan or what? ไม่ใช่ว่าไอ้มันไอ้ยาซาดิโอจิโนฮานะกูอะชิงยาไอ้มันอาละเดชิงเนี่ยใส่แต่ซาวตุเนี่ยไอ้กูซาวชาโรดิอาดิเนี่ยซาวตุอีกแล้วใช่ป่ะแก่กันน่ะพัดเนี่ยจิโนไอ้แก่กันน่ะพัดแก่กันน่ะพัดเสียหายเลยไม่ก้าวมาแล้วก็บ่มาไม่เชื่อเนี่ยจิโนช่วยตัวเลยไอ้อยู่เนี่ยจิโนฮาไอ้นี่เนี่ยมาจิโนอะเป็ดเนี่ยใส่ช่องเนี่ยตายยกได้ขนาดอ่ะไอ้นี่นี่มาจิโนอโลดมาปาปอ ซิยุมาจนเรียนรู้ชิบาเลยแล้วจะอัตตะ30มาจนอริยะนี่ก็สุตตกูเลยดูความรู้บ่เอ้อน่ะนี่ขึ้นมาเลยไอ้เราจนบ่ว่ามาเด้อจนกูรู้เป็ดละเกเลยองค์ษาเนี่ยเปลี่ยนไปซื้อหน้าจีนเนี่ยเดี๋ยวมาปานเลยไม่ตีดอกบ่รู้ปานเลยไม่ตีดอกเด้อเบยยกตัวปานเลยไม่ตีอ่ะดอกลำไปอ่ะข้องเลยขนาดเสียเปี่ยวกว่าซิยุชอบเป้นี้เนี่ยปี้ไล่เด้ออาจารย์ๆยอกจนดูรู้ขึ้นละครับเอ้อล่ะครับข้องนี้ไม่ต้องบ่กูอย่ามาขึ้นนะบาซา
ကျွန်တော်ပြောရတာခင်ဗျားတို့ဒီနေ့ပြင်ရည်ပြည်ပြည်အမိုက်တောင်မလို့ကိုကောင်းဘူးပြည်ပြည်ချေချေရမယ်လို့ကိုကောင်းတယ်ကိုအမိုက်တောင်မလို့ပဲတကယ်ကောင်းတဲ့ဥစ္စာရွေးချယ်ပြီးတော့ဆရာကိုဖေးနေပြောသွားလို့ချက်သွားလို့ရှိရင်ခင်ဗျားတို့ ကိုမိကိုဖားတဲ့လက်စင်းကြီးနဲ့ဘဝကိုပြီးဆောင်နိုင်တဲ့ယောက်ျားကောင်မိန်းမရဖြစ်ပါစေကုန်သတည်းကိုသားကိုယ်သမီးကိုကိုယ့်ရဲ့လက်စင်းကြီးအောင်ပြည့်တည်ပေးနိုင်တဲ့ပကုံးသွားရှိတော့ယောက်ျားကောင်မိန်းမရဖြစ်ပါစေကုန်သတည်းလို့သူတော်ကျွန်တော်ဒီကိုထုတ်ပါ